Otarao, Najine, Tame, and has we Saloma or Belubam, the Yala Buzo Bijiba. Was when not that on look, on look. Upare was when not that on Sure, Atao, Buzoava me. The solution Utarao Dure, Utarama, Lane, Tame, Suin, the Mammy Sulu, Blue Tat and Tremulation. นั่นแหละครับท่านครับโอเคแล้วสรุปมัมมี่สรุปที่ซ้ําเนี่ยน่ะเสร็จคงลงว่าจ๋อๆจริงๆย่านี่พี่อ๋อจ๋อๆจริงๆย่านี่ได้เฉยมาล้วนๆทุกหมัดต้าดาลีกูยีท้าบาลูจม้ากะอาจารย์เนี่ยเปี้ยพี่รอไต่ต้นท้าดาลีชื่อเดติติต้งๆงางาติเนต้งดิงาดิอักขยาฤดิเส้นลงยาเลยนี่ๆเบ้เลยเส้นลงไม่เอาปาลีมาวิสันณะลงบ้างไม่ชื่ออ้าวก็ไม่ชื่อ มัมมี่สมัยอู้จม้าเปียวซะได้สารีดิไปปาลีเดมามาติโลမျိုးมาปะดาอูเนาะอะแกพี่เมียปาลีดิผัดได้เฉยมายาวๆมามาขึ้นมาซุโลขึ้นเลยไปซาอูมาลั่นชามเลยซอซาวดิเดมาเปมามาบ่พอปะดาอูอะล่ะจังมูจม้ารัวติมาเปียวปะดาเนาะอะจ่ารอนาวตะคูติดาติดิเสียมาสามัยซาวเดมาชีเดปาลีซาวดิเดมาแลพอปะบาเดมะเส้นเนะสะลงเนี่ยจ่ารอลิยากาฮาละอะยากาฮาละอะซะดายาซะดายูละหมูลาจี เนาะยากาวเยฮะเยลาจีเยอะเยอริยะตรุอัจฉินจินลงว่าไม่เส้นบ่าวเตียกะยาลีมัดไปทาลุยาบาเดนาวตะคูที่ท่าออมเมยูยูท่าออมเมเนเลยไปได้ท่าออมเมไม่ดูบ่าวเลยไปได้ท่าออมเมที่ตะตะนิ้งเจ้งเนี่ยท่าออมเมเส้นท่าดาอัตตะอัตตะมาตะวินหูเนี่ยตัดกะเมดาลีดิที่ซาวเดมามาบาไปเมซาวเบลีลุตะเนียลีบ่าแม่ทายหิงกูเปลี่ยนจี้ได้เฉยมาเบยบาเดซาเมนะ 25ดาบาลีเนาะธรรมมิสิเมียดาบาลีนาวซอพิเตอะด้วยธรรมมิสิรู้ยะล่ะไม่ยะล่ะจม้าเปลี่ยนพี่รอบ่ปูซอเบ้เนเมจิไลดาดาซอยธรรมมิสิเมียเนี่ยนาวตะหยอกละกูนาวตะหยอกละตะคาปูซอไปจีบ่าวเอตระตุ่ยเดเอตระเอาตุ่ยบีบีนะลงเยอะชื่อโหจีไลเมตระลาบีล่ะตระผิดนี่เดอะดิตระบาตระเลถ้าจีไลดอเอลีเตเยดีอักขยาฤทธิ์ผิดนี่เดเออักขยาฤทธิ์ผิดนี่เดอะดิเออักขยาผิดนี่รอ จมารุบาเลไฉนเนี่ยน้อมมาตัดมั้ยอัตตอัตตันบลูถั่วมั้ยล่ะရှင်อัตตอัตตันแทรออกมามั้ยเสี่ยมาซาลงอัตตเนาะซาลงอัตตันแทรออกมาဟုတ်ပါတယ်ซาลงอัตตอิสติสุเมสุรู้ပြီးပူဇော်ရပါမယ်ဒါဆိုရင်ဓမ္မမေဆွေများနောက်တစ်ခုမေးကြည့်မယ်ရှင်จมารุออตระဟုတွေ့တယ်ออตระဟုတွေ့ပြီးတော့တာတလင်းချိန်လေးเนี่ยตัดထားမယ်ဆိုရင်ဘယ်လိုအတန်ထွက်ရပါလဲရှင် ออตระออตุยเดบีนะลงเยอะชื่อมาตระออจี้ไล่တော့ออตระขึ้นนี่เดอะนี่ออตระนี่วาสเวตัตตะอตันโอตุยุโพอะไรမျိုးปูโซอาบาเดถ้าส่วนธรรมเมษีเนี่ยที่สามเณรน่ะเสร็จพอแล้วอกงลงจ้นๆจริงๆยาดว่าไปถ้าส่วนธรรมรู้โหชื่อเสร็จตัวมั้ยเนาะวันนี้อ่ะตรงอ่ะเสี่ยมายีอ่ะสามเณรน่ะบะลงมาปีตัวเลยสรุปแล้ว 133เนี่ยมาปี้ตัวรอทีนี้เสี่ยมายีที่133ตรงอ่ะซะเต็มเลยရှင်ไอ้นี่รอซะเต็มเสี่ยมายีอ่ะตินตาเลยเสี่ยมายีอ่ะตะเฉิงเนี่ยอเฉิงเนี่ยยังตินจินเลยရှင်ไอ้တော့จม้าอ่ะดีนี่แหละนาวซုံးนี่ဖြစ်တဲ့အတွက်เสี่ยมายีลายเนี่ยตะเฉิงเนี่ยเนี่ยอกုံตินรู้ยาอ๋อดีลิจินผ่แม่ยันนี่โหจม้าจูวิผ่ไปมั้ยธรรมเมษีเนี่ย133โหไล่ไปแล้วจีไปบ่า 李清潘曼言呀，都阿家罗些蚂蚁来先别把里面蚂蚁下也先嘛，蚂蚁都嘛，阿里么罗？李清潘曼言，我怎么不做多阿没？地马呀庙，他妈没些庙，阿里地马呀庙路表罗，他妈没些罗阿，妈咪尼的，他妈咪些罗阿，新沙门，马路好些嘛，定个啥的？麦克多，麦克达。 မြောက်လို့ပြောပြီးဒါကိုဘာလို့မြောက်လဲဆိုတော့ဟုတ်ပါတယ်မကတော်ကိုလည်းမြောက်လို့ကုစောပါတယ်တေမာယဆိုတဲ့ပါဠိကိုလည်းမြောက်လို့ပြုစောပါတယ်เนาะအဲ့ဒါစာမျက်နှာ33နဲ့34မှာကာကြီးကာကြီးစင်တဲ့နေရာလေးမှာသင်ခဲ့ပြီးတဲ့ထဲမှာမကတော်မြောက်ဆိုတဲ့လေ့ကျင့်ဖတ်မှတ်ရန်လေးပါပါတယ်เนาะဒါပြောပြတာပါနောက်တစ်ခုဒီနံပါတ်2မြမဟိုကလေးသဝင်ထိုးတိုင်းတေရဲ့အနောက်မှာလေး
Mahato surekata atatawa neo sepawa malam di siama. Mapau sih, ada teh, teh, nata ne, ma, kuna kan ni ada orang tinggal ni, ada ada ye, nata ada ye lupa orang teh o, mana, tak meh lah. Ajaro, o sih ma, sama na, nasi ne koma, okay no, teh di batera le, itera o mana tak de, belum tua meh, dah mami suruh, biar jila, sama na nasi koma biar jiji biar jila de. Samena nasa koma, pala shen? Ma pala wu shen. Okay, ala jau mulu, te ma, te ma, ya, no? Nyao, te ma ra, nyao. Pan mi da, piong yi yi, pan mi da, piong yi yi, pa sao gu, ma ne, pan ma. Mami zime ya la shen? Ya ba la shen ma. Hobi, nampak tu wah. Ada ma pegombi, ada ma pegombi. Dah duli ya mana mana mana, no? Ada ma. Lalu ka game mika nula pito, nula pito. Lima, sama nana sekoma pare game di ki. Kisuro itera, itera o mana tama, mana tama ini nata atale terde, mata atale terpale, aja mulu game mika nuikala, ama game ma nuyadi nuila, nambah caw a u wong ma ti, no a u wong ma ti cekai a u Om ma te kekei wong wae mata wong ma, no? Wae mata wong. Lalu ka, Om ma pe ti yong shun se yi. A di u di a de chao ngay u. Da go kubaka ma ne tato om ma. Ya ba la shen? A ho ma piko yi. A de chao ngay a kubaka ma ne tame hong. A hong ma piko yi. Gey ma tong de ri. Tong de ra. Gey ma tong de ra. Kale ka. Hika ro kan lang ka. Lai me kan lang ka yi o jama lu kuzo lu miya. Kale ka lu kuzo ra. Gey ma tong de ra. Kale ka. Au ma. Ala rupan ma. Dadi. Tao me ne ma me shen. La ji ba. Ala, ya kau guru, ala ra, pan ma, payi mata pan, mahadu ma, pan ma, tu te dom, tu dom ya tau si dia, dah balasin, okey no, pasuin siapa yang lain ni, di jangan dimasuklu, cuci mami dari bayi ni, cuci masuklu, lihat kahre, ian puja bira no, lalu kah sami nanti ya tungsel lili utawa mesin. Sama nak dia tungsel lili utawa mesin. Nampi je paman yang ni nampi de upa nesheti kuaci i. Naya yata ne upa nesheti nesheti upa nesheti kuaci i. Okesha tinju i. Okesha tesin yu. Atesha Di makanai do, anupa nasheye, anupa liu kenapa dahme? Nesha, di mana nesha kan? Nau mata wemu ne nali ne sen tadi deh sih. Aja ro, anupa liu kenapa dahme? Nesha ta, ya kau, ya pernah hatu nata ne tuh abis siang bau meno. Aja ro, anupa nesha ta. Yang nyu mukai do tu, nama siapa? Kesu peka, Yusaya, Yuyan, Osa. Kaji ni kan ni mesti abang kami babi. Aku memilai dia duri le, abang lay bau sih. Kesu peka, Yusaya, Yuyan, Osa. Nama kau ni, Upa,
tin ge sha tin ya naw ma ga nge a paw ma ngat ta par lo tin ga nge ne yak pu me me hao bu lu pyan khan ne hao pyo da khuna sa ma ji ya ma la ge sa ma pyan khan lai de ni a la phe bu lu myo pyan ya ma number 6 ma ge chu pa ka phin le ka ji yo ga nge ne pyin lo ma ni ya lo pyin pe ga de le ho ho ga ho ga sa ma ma ni ya ho ma mhi lai lo ma ha pa wi a do number 6 number 6 ga bu wo ya pa le ne ho me sha a sa ja lo ga nge ta chao nge ya pa le ja lo ge be jama lo pu so lo ya me no a tan twa ga le ge sha မန္တလျှို့ဝဲ့တော့အတိုင်းမင်ခံတဲ့ဒါသည်စာမျက်နှာ134ရပလဲနဲ့ဟာနဲ့ဆင်းနဲ့ရှာဆိုတဲ့အခန်းလေးနောက်ပြီးတော့135မှာဝါနဲ့ဟာနဲ့ဆင်းမဲ့ပွားအဲ့ဒီဝါလေးရဲ့လေ့ကျင့်ဖတ်မှတ်ရန်ကိုပူဇော်ပါမယ်ဝါလေးနဲ့လေ့ကျင့်ဖတ်မှတ်ရန်ကိုပူဇော်မယ်တမ္မာတမန်ဝေရှိယတမန်ဝေယအမီတန်ဝေယခေါ်တော်နေစဉ်ဝါရှားမရှိတော်ဇီယောပက်ကစေယောပက်ကဇီယတဝေထိုးပါပြီမဲ့လဲဘောမှာတဝေထိုးပါပြီမဲ့လဲဒီဘက်ကိုလာပြီးတော့နားငင်နဲ့တက်ကပါသေးတယ်ဇေယောပက်ကရှားပြားအနီးအယက်အန်ဝယတိခေါ်ဤကံကံဝေယဂျီတာဤအာဝအံဝဂျီကအမိပေးသူအဲ့ဒီမှာမနေ့ကမမိလိုက်တဲ့လူပွားလေးမှာရိတ်ချလေးပါတယ်လို့ပြင်ပေးထားပါတယ်အံဝဂျီကအံဝဂျီကမဟုတ်ဘူးအံဝဂျီကအမိပေးသူထူလာစေဝကြည်ပြန့်တော်ရှာကြည်ရှိသည်ကြည်ပြန့်တော်ရှာရှိသည်ဒါသည်စာမျက်နှာ135ဝါနဲ့ဟာနဲ့ဆင်းတဲ့သင်ခန်းစာဖြစ်ပါတယ်နံပါတ်6ဝင်တစ်ချက်တော့ပြောပြပါနံပါတ်6လေးကာကာဝေယဒါကြတော့သူကြတော့ကာကာဝေယလို့ပဲပူဇော်ရတယ်ပုံဆက်ထားတာဖြစ်တဲ့အတွက်ကာကာဝေယဂျီတာဤဂျီတာချင်းအကျေစုပါဆရာမမမေးစေးများစာမျက်နှာ36 4 134 134 8လေးပြန်ပြောလို့ရမှာဆက်ပြောပေးမယ်เนาะပြောပေးမယ်အခုဒီမှာ136ကလာကြီးနဲ့ဟာနဲ့ဆင်းနဲ့လှကိုတစ်ချက်ကြည့်မယ်လာတင်ငန်းစာရောက်သွားပြီလေးချင်းဖတ်မှတ်ရံများတအဝေရုံလိမကြီးပွားချင်းနေဥပရုံလာအနာကျက်သည်အနာကျက်တဲ့ဆိုအနာလေးအသားနည်းပေါင်းပြပေးပါလားအဲ့ဒါကိုပြောတာချမ်ဆမတ်တခုပြောလဲမသိဘူးနော်ရှင်အော်နံပါတ်1ကိုပြန်ပြောပြမယ်ချမ်းမင်နာ136ရဲ့နံပါတ်1ကိုပြန်ပြောကြပြမယ်လာကြီးနဲ့ဟာနဲ့ဆင့်မယ်အဲ့ကြတော့လာကြီးဟာထိုးလှအဲ့ဒီလှရဲ့လေ့ကျင့်ဖတ်မှတ်ရန်ကိုပြောပြမယ်နံပါတ်1အဝိရုံလှမကြီးွားခြင်းအာယေအဝါယေလုံးကြီးတင်ဝိရာကောက်တချောင်းငင်နတ်တာယုံအဝိယုံလာဟထိုလုံးကြီးတင်လိအဝိယုံလိမကြီးွားခြင်းရပါလားနံပါတ်1ဥပရုံလအာယေတချောင်းငင်ဥပါဆောင်ယေပါဥပရာကောက်တချောင်းငင်နတ်တာယုံဥပယုံလာဟတုလဥပယုံလအနာကျက်တိနံပါတ်3ဥပါဥပံလနှောက်ရက်အပ်သည်အာတချောင်းရင်ဘတ်တာကိုပတ်နဲ့ပတ်ဆောင်နဲ့တတ်တယ်အာတချောင်းရင်ဘတ်တာဥဘာနဲ့ချိုက်ရိတ်ချနတ်တာဘံဥပံလာဟတုလဥပံလနှောက်ရက်အပ်သည်နံပါတ်၄နံပါတ်၄မှာဥတော်လိဖြစ်နေတယ်အဲ့ဒီတော်လိရမှန်ပါတယ်သို့တော်ဒီမှာရေးထားတာဒီတအသေးနဲ့ရေးထားတာကိုတအကြီးနဲ့ပြောင်းပေးပါလို့မနေ့ကပြောင်းခိုင်းခဲ့တယ်မမီတဲ့လူလေးဖြစ်လိုက်ပါဥတော်
တော်ဒီဥတော်ဒီတာကြီးနဲ့တော်မယ်နောက်ကလိအဲ့ကြတော့အာတချောင်းငင်တာကြီးဖြစ်နေတဲ့အတွေ့တာကြီးနှလုံးဆင်ထားတယ်တလုံးကိုတတအတန်ထွက်ကမယ်ဒါကြောင့်မို့လို့အာတချောင်းငင်တတာအုတ်တာတဝေထိုးတာရေချာတော်ဥတော်လာဟထိုးဥတော်လာဟထိုးလုံးရင်လိဥတော်လိအဲ့ဒီမှာနာငယ်အတန်တော့တက်ကတယ်ဒါပေမဲ့ဖျောက်ထားတာပါရှင်ဩတော်လီမမေစေများဒါကိုပြင်းထန်ပြင်းစွာအားထုတ်ခြင်းနဲ့ပြထားပါတယ်နောက်တစ်ခုဆမရှင်စေများအဲ့ဒီမှာပြောစရာတခုရှိဆမရှင်ဟိုတာကြီးရရေးချပါလားရှင်တာကြီးရရေးချပါတယ်ဟုတ်ကဲ့ရှင်ဟုတ်ရိုးရိုးတာနဲ့တောထားတာလေအဲ့ဒါကိုတာကြီးနဲ့ပြန်တောမှာလို့နော်ရပါလားရှင်ရပါလားရပါပြီဟုတ်ကဲ့ရပါတယ်ရှင်အဲ့ဆိုဆက်ပြောပြမယ်နော်မမေစီများဒါဆိုရင်နံပါတ်5ကိုရောက်သွားပြီအာကန်လက်ခက်ထန်ကြမ်းတမ်းခြင်းအာရေးချာအာဒါငယ်ရေးချာနတ်တာကန်အာကန်လာလာကြီးလာလဲရတယ်လာရီလာလဲရတယ်အာကန်လာခက်ထန်ကြမ်းတမ်းသည်အာတာရုံလမြင်းစည်းတရေအာတာရာကောက်တချောင်းငင်နဲ့တာယုံလာကြီးလယုံလအာတာရုံလမြင်းစည်းတရေနံပါတ်9ဥဒံဥဥဒကံကာကြီးရိတ်ချာနဲ့တာကံဥဒကံလာရီလဥဒကံလကာကြီးကဥဒကံလရေကွန်းစာတဲ့ဒီကွန်စားဆိုတော့သူ့ရဲ့အနေပဲတဲ့ပဲอ่ะเนาะမြတ်စွာဘုရားရှင်လက်ထက်ကသုံးတဲ့ဟာမျိုးဆိုတော့ကိုယ်တော်သိမသိနံပါတ်8အာတန်တရိတ်ချာနတ်တာတန်လာဟထိုးလုံးရင်တင်လီထောင်းပဲလာထောင်းပဲတာပြောလာကြီးဟထိုးလုံးရင်တင်တီလာဟထိုးလုံးရင်တင်တီဘယ်ဟာနဲ့လီလီလီလို့ရတယ်အာတန်လီဝါဆိုလာပြည်နေနံပါတ်9ဥတာအဲ့မှာဥကိုတာဝင်မှုနှလုံးနဲ့တက်ထားတယ်ဒါကြောင့်မို့လို့အာတချောင်းငင်တတာဥတာဝင်မှုရေတာဥတာရာကောက်ရေရှာရာဥတရာဥတရာတာရေနတာတန်ဥတရာတန်လာချီလဥတရာတန်လဝါဆိုလာဆုပတ်ခတ်နံပါတ်10ဒန်လီကရဏဒါဒါတွေနတာတန်လာဟထိုလုံးရင်တင်ဆန်ကာလီဒန်လီကရဏမြဲမြံစွာခိုင်ခန့်အောင်ပြုခြင်းဒါသည်ဓမ္မမိတ်ဆွေများလာကြီးနဲ့ဟာနဲ့တွေ့ရင်ဘယ်စလုံးကိုပဲတွေ့တွေ့နတ်တာအတန်ရဲ့လာဟထိုးလုံးရည်တင်ဆန်ကာလီရဲ့ဆိုပြီးတော့လွယ်လင်းတကူမှတ်ထားလိုက်ရပါတယ်အကြတော့ဓမ္မမိတ်ဆွေများဒါသည်ဆရာမကြီးလာရင်ဒီသင်ခန်းစာလေးကျွန်မကြိုဖတ်ထားတဲ့အတွက်ဆရာမကြီးအကုန်လုံးသင်ဝါလိုက်လို့ရပြီဒီနောက်မှသင်ခန်းစာတိတ်မရှိတော့ဘူးနှစ်ဖမ်းပဲရှိတော့တယ်နော်အကြတော့ဓမ္မမိတ်ဆွေများဒီနေ့ကကျွန်မကဒီငန်းစာကိုဒီတစ်ချက်ပြောပါရှင်ပြောပြပါမယ်ဥတကံကနောက်ဝကကြီးရပါသေးတာပါတယ်လေဥတောင်းပြမယ်နော်ဟုတ်ကဲ့အာတချောင်းအာတချောင်းငင်ဥဒါတွေအခရာဥလေးဒီမြမလို့ပေါင်းရင်အာရတချောင်းငင်ဥနဲ့တူပါတယ်နော်အဲ့ဒါကြောင့်မလို့အာတချောင်းငင်ဥဒါတွေရဒဥဒကာကြီးရိတ်ချနတ်တာကံဥတကံလာကြီးလဥတကံလကာကြီးကဥတကံလဥတကံလကဂျေကွန်စာဟုတ်ကဲ့ရပါပြီဟုတ်ပြီဒါဆိုရင်ဒီစာမျက်နှာ36လေးကိုရောက်တဲ့အချိန်မှာစာမျက်နှာ134ကိုပြောပြပါလို့ခုနပြောလိုက်တယ်ဘာလို့လဲမသိထပ်ပြီးတော့မေးပေးပါနော်ရှင်းပြပေးပါမယ်ဟုတ်ကဲ့ဆရာမနံပါတ်8ပါဆရာမမက်ခင်စန္နာမြင်ဟလားဟုတ်ကဲ့ဟုတ်ကဲ့ပါနံပါတ်8 134ကနံပါတ်8ဟလားဟုတ်ကဲ့ရှင့်134ရာနံပါတ်8ဂါငယ်တချောင်းငင်ရပ်ပလက်နဲ့ဂုံမဲအဲ့တော့ရပ်ပလက်နဲ့ဂုံမဲဆိုတော့လေဓမ္မမိတ်ဆွေများဒီစာမျက်နှာနဲ့တိုက်လာပြန်ကြည့်လေဒီအရှိမဒီဂုံဒီဥတရမဟုတ်ဘူးလားရှင်ဟုတ်ကဲ့အဲ့ဒါဆိုနတ်တက်နဲ့အတန်ထွက်ရမှာပေါ့နော်ဆရာဟုတ်တယ်
ယတနဲ့လေယတနဲ့ထွက်လိုက်တော့လေဂုံမယ်လို့ခုနကလည်းပြောလိုက်တယ်เนาะဒါပေမဲ့စီမင်းအတိုင်းပြန်ကြည့်လို့သိအောင်လို့စာမျက်နှာ20ပုံမှာပြန်ကြည့်လိုက်ပါလို့ကျွန်မထောက်ပေးလိုက်တာဂုံစုခုခုဆိုတော့ဥတရာကိုရပ်ပလက်နဲ့တတ်ပါအဲ့ကြတော့ဘာသာထွက်မယ်လို့ရေးထားပါလဲရှင်နမေတတ်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့လိုမျိုးကျွန်မတို့ကပြန်ကြည့်ပါလို့ကျွန်မမိတ်ဆွေတို့အကြံပေးတာပါအဲ့ကြတော့ခါငယ်တစ်ချောင်းကြီးယတဂုံနတ်တာဂုံစီမင်းတိုင်းဆိုရင်နတ်တာဂုံဒီမှာကပြထားတာဆိုရင်ရဟထိုးဖြစ်တဲ့အတွက်ရပလက်နဲ့ဂုံပဲသို့တော့စီမင်းကိုပြန်ကြည့်ရင်နတ်တာနဲ့ဂုံပဲဂုံရှမန်တတို့ဝဲတော့တိုင်မင်ခန့်တဲ့အဲကြတော့ဓမ္မမိတ်ဆွေများဒါဆိုရင်ဒီမှာဆရာမမလာခင်ကျွန်မကဒီကျန်တဲ့ဒီသင်္ကန်းစာရဲ့နော်ဟထိုးသင်္ကန်းစာလေးကျန်တဲ့ဟာလေးကိုကျွန်မဖြတ်ပေးလိုက်တာဖြတ်ပေးလိုက်တော့ဓမ္မမိတ်ဆွေများဘာလို့သိကျင်သေးလဲဘယ်နေရာမှာသိမလဲပြောပေးပါကျွန်မမိတ်ဆွေများမေးစရာမရှိဘူးဆိုရင်ကျွန်မဟိုးရှိကိုပြန်ပြီးတော့ပြန်လည်သိချင်ကလေးနဲ့သင်ငန်းစာလေးဒီအပိုင်းလိုက်ပြန်နှွေးပေးမယ်ရှင်ဆရာမကြီးမလာခင်ပေါ့နော်ဆရာတော်ကြီးဆင်းတဲ့တရားသုံးတဲ့ဘုရားမဖတ်တဲ့ဦးလေဆရာမဒါမှမဟုတ်ခက်တာကိုဗစ်ရှိရဟိုဟာဘုဘကတရားဝင်ဒီနေ့ဘယ်ဟာမေးတာလဲမသိဘူးเนาะဒီငါးရက်မှာပြောလို့ပြာ39ကိုညမှာနောက်ဆုံးစာမျက်နှာ2ရက်ပြန်သေးရည်ဒီအော်ဟုတ်တယ်ခုနှစ်လေးစာမျက်နှာ2 139 138နဲ့139လीအဲ့ဒါကသင်္ကန်းစာအစ်စ်အပိုင်းဆရာမကြီးလိုင်းတင်မယ်လीဩဟုတ်ကဲ့ဟုတ်ကဲ့ဆရာမကကျမကအခုအရင်တင်နေဟတ်ထိုးသင်္ကန်းစာလေးကို3ရက်မျက်နှာကြံနေတယ်ဆရာမကြီးလာတပရိတ်တဲ့တန်းမီတင်သွားလို့ရအောင်ကျမလေ့ကျင့်ဖတ်မှတ်ရအောင်ကြိုပြီးတော့ဖတ်ပေးထားတာပါဩဟုတ်ကဲ့ပါဆရာမဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒါဆိုရင်ဓမ္မမိတ်ဆွေများဒါလေးဓမ္မ135နံပါတ်1ကိုတစ်ချက်တော့ပေါင်းပြပေးလားပါလားဆရာမ135ကနံပါတ်1ဟုတ်ကဲ့ဝသမဝေယအမီတာယတာမာယနတ်တာမန်သမဝေယအမီစမဝါကဟာထုတ်ပါမယ်เนาะဟုတ်ကဲ့ပါရှင်ဟောကျေးဇူးပါရှင်ဟုတ်ကဲ့ပါအဲ့ကြတော့ဟို131ကလေဟိုဟာနံပါတ်3လေးတစ်ချက်တော့ပြန်ပြီးတော့ပြောပြပေးပါမယ်ရှင်131ကနံပါတ်3เนาะပါဠိသင်ခြင်းဟုတ်လားမ131ကနံပါတ်3လေးပါဆရာမရှင်ဟုတ်ကဲ့အာဦးသူကအခေယဦးဒါဆိုလို့ရှိရင်ဗမာလိုအာရတစ်ချောင်းနဲ့ဦးကိုကကငယ်နဲ့တတ်ပါလေအဲ့ကျတော့အတန်ကတော့ကကြီးနဲ့ပဲထွက်ကြတယ်နော်အာတစ်ချောင်းနဲ့ကကြီးနဲ့ထွက်တယ်အတန်ကကငယ်ဆိုရင်ကကြီးနဲ့ထွက်တယ်သို့တော့သူဒီဥတရဆိုတော့တတ်ဝဲမှုနဲ့တတ်လိုက်မယ်ဟုတ်ကဲ့နော်ဦးကငယ်ရကျတော့ဟိုမှာနာငယ်နဲ့ပြန်ပြီးတော့ခံမယ်အော်ဟုတ်ကဲ့နန္နာဟောနန္နာနောက်နောက်တော့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါရှင့်ဟုတ်ဟုတ်ဟုတ်ကဲ့ပါဆီယမရှင့်ဟုတ်ကဲ့ပါဟောလေး message ထဲမှာလေးဟိုဟာဆီယမကိုအတန်ထွက်လေးတစ်ခုမေးထားတယ်ရှင့်ဟိုဟာသင်ခန်းစာထဲရတော့မဟုတ်ဘူးရှင့်ကျွန်တော်အဲ့ဟာလေးအတန်ထွက်လေးပြောပြလို့ရမလားရှင့် Viber မှာလားမဟုတ်ရှင့်အခုဒီ meeting message ထဲမှာပို့ထားတယ်ရှင့်အော်ကိုကမောင်ကြည့်ပေးလိုက်ပါ message မှာပေါ့ပို့ထားရတယ်ဟိုလေကျမဒီမှာပဲလုပ်နေတယ်ဟုတ်ကဲ့ကွန်ပျူတာနဲ့လုပ်တာကျေးဇူးမသိဘူးသမီးကွန်ပျူတာစာဝင်နေတယ်တဲ့အာပြောထားရတယ်ကုဒန်နော်ကုဒန်နော်တနာနေရအဲ့ဒါကိုအဲ့ဒီစလုံးကိုပေါင်းပြရမှာလားရှင်ဟုတ်ကဲ့ရှင်ဟုတ်လေးကနေကူလိုက်အောင်မဟုတ်စားတဲ့မှာမပါဘူးသိကျင်လို့မေးတာတဲ့နက်တတိယကိုပေါင်းပြပါတဲ့ဓမ္မမေးအဲ့ဒါဆိုလို့ရှိရင်ပေါင်းပြမယ်နော်ညီမလေးဟုတ်ကဲ့ထပ်လိုက်တော့မယ်နော်တတ်တယ်လို့ကာချီတချောင်းငင်ကုနော်တဝေထိုးတတလင်းရေတေတတလင်းကြကြတော့
တတ်နှင်းကြတော့တေးလို့ပဲထွက်တာတဝင်မှုနဲ့အတန်ထွက်ကြမယ်ဗမာမိတ်ဆွေများဒီစာမျက်နှာ3နဲ့2နဲ့3လေး2နဲ့3ဆိုနှစ်မှာကျွန်မပြောပေးခဲ့တယ်တာတလင်းကျိတ်ဆိုရင်တာတလင်းကျိတ်ထောက်အောင်ပဲဓာတ်ရင်ကဓာတ်ရင်မဟုတ်လေးလုံးဒီကျမတို့လွယ်လင်းတူကိုမှတ်လိုက်ရမယ်တာဝင်းမှုထဆင်တူဓာတ်တွေထောက်ချိုက်လို့မှတ်ရမယ်တာတလင်းကျိတ်ဒီတာဝင်းမှုကိုမှတ်ရမယ်နော်ဓမ္မမိတ်ဆွေများအခုဒီမှမေးထားတဲ့စလုံးလေးကိုဓမ္မမိတ်ဆွေများလည်းလိုက်ပြီးတော့မှတ်ပေးထားပါနော်ဒါပေါင်းပါပါတဲ့ဆိုလို့အဲ့ကြတော့ကာကြီးတချောင်းငယ်ခုကိုတာတလင်းကျိတ်နဲ့တဝေထိုးတာတလင်းကျိတ်တေထားတယ်ခုတေအဲ့ဒီတေလေးဟာဟိုဘက်ကနာကြီးနဲ့တက်မှာနာကြီးနဲ့တက်မှာဆိုတော့ဓမ္မမိတ်ဆွေများစာမျက်နှာ20ခုမှာရှိတယ်နော်တေဒီအေတရနော်အေတရကိုတခါ तू ကနာကြီးနဲ့တက်မှာနာကြီးနဲ့တက်မယ်ဆိုပေမဲ့ဒီစလုံးထဲမှာပါလားမပါဘူးအဲ့တော့တေကိုနာကြီးနဲ့တက်တော့ကျမတို့အေတေဒီအေတရအေတရကိုနာကြီးနဲ့တက်မယ်ဆိုတော့ဘယ်လိုဖြစ်မလဲကုတေကုတန်လို့ပူဇော်မလားကုတေလို့ပူဇော်မလားအောက်ကကြတော့သူကတလင်းကျိတ်ကတလင်းကျိတ်ပဲအဲ့တအောက်တလင်းကျိတ်ကကြတော့တဝင်းမှုတချောင်းငယ်2နဲ့ပူဇော်လို့ရတယ်အဲ့ကြတော့ K D ဟာကိုအတန်ထွက်တယ်ဆိုတော့ဒီပုံစာကလေဟိုဘယ်တည်းကတွေ့တာလဲမသိဘူး तू ပါဠိစင်တာမှားတယ်လို့တော့ကျမကယူဆတယ်ဘာဖြစ်လို့လဲဆိုပါဠိဒီ तू ဟာ तू ပေါင်းဖို့အဆင်ပြေပြေထပ်ဆင့်ပေးပြီးသားပဲအခုဟာဒီဧတရဖြစ်တယ်ဧတရဖြစ်ရင် तू နောက်ကတတ်မှတ်ထားတဲ့စည်းမျဉ်းနေရှိမယ်စင်းမင်းမရှိဘူးအခုကျတော့စင်းမင်းမရှိတော့ကျမတို့ကတေကိုတေပဲသွားမလားတန်ပဲသွားမလားဆိုတာဆုံးဖြတ်ပေးလို့မရဘူးသွားလို့ရတာဒီဂတေတုနတ်ဂတေတုနတ်သို့တော့ဒီကျမစိတ်ထင်ကအဲ့ဒီအရှိလေးမှလေတေလေးရဲ့အရှိမှရိတ်ချပါရမယ်ရှင်ဘယ်တဲ့အစာလဲဆိုတာကျမလည်းမသိတဲ့အတွက်မပြောတတ်ဘူးဒီစလုံးပေါင်းဒီရေးတာတော်၎င်းပုံနှိပ်တဲ့စာမာတီတော်၎င်းရေးချပြုတ်ကြခဲ့တာဖြစ်နိုင်ပါတယ်เนาะအဲကြောင့်မို့လို့ပြောတဲ့အမှန်သဘောပေါက်လားမသိဘူးเนาะမှန်နိုင်ပြောပြတာဟုတ်ကဲ့ပါရှင်ဟုတ်ကျွန်မလည်းဟိုကလေးပေါင်းတာကဘလို့မှပေါင်းလို့မရလို့ဟုတ်တယ်ပေါင်းလို့မရဘူးလေပေါင်းလို့မရဘူး तू တက်ပုံမားနေတယ်เนาะပေးထားတဲ့ဟိုနေ့ကပါဠိကမားနေတယ်အဲကြတော့ကျမကရိတ်ချပြုတ်ကျခဲ့တယ်ထင်တယ်လို့ပြောတဲ့အတွက်ရိတ်ချလေးထည့်ပြီးတော့ကျမပြန်ပြီးတော့ပေါင်းပြမယ်ဟုတ်သည်ရှိမဟုတ်သည်ရှိဓမ္မမိတ်ဆွေတို့အမှတ်လိုက်ပါဟုတ်ကဲ့ဒီအမှတ်မေးတာဒီဂါကြီးတချောင်းငယ်ကုမယ်တဲ့တဝေထိုးတတ်လင်းချိတ်ရေတေမယ်တဲ့နော်အဲ့ဒီတေမှာရိတ်ချအမှတ်မပါဘူးအဲ့တော့ရိတ်ချလေးကျမတတ်လိုက်မယ်မမေဆိုလိုလေလိုက်ပြီးတော့လေ့လာလို့ရရနော်ပါဠိဆိုတာပေါင်းကြည့်လို့ရအဲ့ဒီနောက်မှာနာကြီးနဲ့တတ်တလင်းချိတ်နဲ့ဆင့်ထားမယ်တဲ့စင်တာပြီးတချောင်းငင်လေးလည်းတက်မယ်တဲ့ပြီးရင်နောက်ကနာငယ်ရေးတက်တာနဲ့မယ်တဲ့နော်အဲ့ကြတော့တဝေကုတဝေထိုးတတ်တလင်းရေးချတော့ဆိုတော့ဩတရဩတရကိုနာကြီးနဲ့တက်ထားမယ်ဘယ်လိုထွက်မလဲအွန်းဟုတ်တယ်နော်ဩတရကိုနာကြီးနဲ့တက်မယ်ဆိုရင်ဝတ်ဆွဲနတ်တအွန်းဟုတ်တယ်မို့လားရှင်မမေစင်များမသိရင်စာမျက်နှာ29လေးမှာပြန်ကြည့်ပေးနော်အဲ့ကြတော့တော်ကိုနာကြီးနဲ့တက်မယ်အဲ့ကြတော့ကုတွန်တုနဲ့လို့ထွက်လို့ရတယ်နော်ကုကုတွန်တုနဲ့ခုနပြောသလိုနောက်မှာရေးချပါရမယ်ဒိုဒီမဟုတ်အရှိရတဝေထိုးကပိုနေခဲ့မယ်တဝေထိုးကိုဖျက်လိုက်အောင်မယ်တဝေထိုးဖျက်ပြီးတစ်ခေါက်ပြန်ပေါင်းပြမယ်နော်ဟိုဘက်ဒီဘက်အကုန်ပေါင်းလို့ရအောင်ဓမ္မမိတ်ဆွေတို့ပေါင်းပြမှာတော်မှာတဝေထိုးကိုဖျက်လိုက်မယ်တာနဲ့ပဲကျွန်မပေါင်းမယ်အဲ့ကြတော့ကုတတလင်းရိတ်ချနတ်တာတန်ကုတန်တုနတ်ဖြစ်နိုင်တာကတော့ကုတန်တုနတ်တော့ဖြစ်နိုင်တယ်ဒါဒီပါဠိစလုံးနောက်မှာကြတော့နတ်ဆိုရဲမြန်မာစလုံးပေးထားတဲ့အတွက်เนาะဒါဒီနတ်တစ်မျိုးတစ်မျိုးကိုပြောထားတာဖြစ်ပါတယ်အဲ့ဒါဒီစလုံးပေါင်းရတဲ့လောက်ကိုကျွန်မပေါင်းပြပေးတာပါဟုတ်ပါပြီလားရှင်မေးတဲ့အမအစဉ်ပြေပါလားရှင်ဟုတ်ကဲ့ပါရှင်ကျွန်မကျေးဇူးတင်ပါတယ်ရှင်โอเคป่ะตมะเมษวยเนี่ยดีสล้องนี้อํานโอเลยย่าอ๋องจม้าชาไปเมนาวอปัตติมาเดะติงงานษาไม่ซะเกมาบ่เนาะดีลูดิตุ่ยนี่เดดีมาดิแลปาณีเดสู้ยจม้าดีปาลีอะจ้องนี้โอเปลี่ยนพี่ดอชินปะบาเมบาเปิลุเลยสู้จม้าแลเสียรอตางารอดิโอตะสินมีบีบาเมชิ่เนาะဟုတ်ပါบีถ้าสู้ยจม้าดิเสียมาอีมะลาเกินเสียมาอีเต็มเมအထူးအတန်းသင်ခန်းစာလေးကိုအပြတ်တင်လို့ရအောင်ကျမလေ့ကျင့်ဖတ်မှတ်ရန်ဒီပူဇော်ပေးပြီးဒါဆိုရင်ဓမ္မမိတ်ဆွေများတဲ့က
လေးချင်းဖတ်မှတ်ရင်မေးစရာရှိရင်မေးပါမေးစရာမရှိရင်ကျမဓမ္မမိတ်ဆွေများကိုမေးမယ်ရှင်ဆက်မျက်နှာ29ကစလုံးလေးကိုမေးရပါမလားရှင်အဲ့ဒါဆိုရင်သမီးလေးနှင်းဖြူခိုင်သမီးနှင်းဖြူခိုင်ဖြေပေးပါဆရာမမေးမယ်အလွတ်မဖြေတတ်ရင်လည်းစာအုပ်လေးကိုကြည့်ဖြေပါဆက်မျက်နှာ29ကစလုံးကိုပဲမေးမှာပါဆမ်ဓမ္မမိတ်သမီးရဲ့ပါဠိတလုံးကိုသမီးဖတ်မယ်။ဩတရာဖြစ်ခဲ့မယ်။တနဲ့တတ်မယ်ဆိုရင်ဘလို့အတန်ထွက်မလဲ။အောက်တန်ထွက်ရပါမယ်။ဟုတ်ပါတယ်။အောက်အတန်ထွက်ရပါမယ်။ဟုတ်ပါပြီ။ဒါဆိုရင်သမီးနောက်တလုံးထပ်ပြီးတော့ပြောပြပါဦး။ဥတရာကိုမနဲ့တတ်မယ်ဆိုရင်မတတ်မတတ်အတန်ထွက်ရ။ဟုတ်ပါပြီ။ကျေးဇူးပါတော်ပါတယ်။ဒါဆိုရင်မမမြတ်တင်ကြီးရဖြေပေးပါအောင်ရှင်ဣတရဘီနှလုံးဆင်းတဲ့ရှေ့မှာဣတရလေးကိုတွေ့ပါပြီဣတရလေးကိုတွေ့တဲ့အချိန်မှာလာကြီးနဲ့တတ်မယ်လာကြီးနဲ့တတ်မယ်အတန်ထွက်ကဘယ်လိုထွက်ရပါမလဲရှင်နတ်ငယ်တတ်တန်ထွက်ရပါမယ်ဟုတ်ကဲ့ပါမှန်ပါတယ်ဒါဆိုရင်မမနောက်တစ်လုံးလောက်ဖြေပေးပါအောင်ရှင်ဣတရတွေ့ပြီဣတရကိုဓာရင်ကောင်းနဲ့တတ်မယ်ဆိုရင်စတတ်ဣအတန်နဲ့ထွက်ရပါဟုတ်ပါတယ်မှန်ပါတယ်ဒါဆိုရင်ဓမ္မမိတ်ဆွေတို့အများကြီးပေါင်းတတ်နေပြီเนาะအကုန်လုံးသိနေငဘိုးတွေကလည်းသိပြီးစာတွေဖြစ်တဲ့အတွက်လေအခုပြန်ပြီးလေ့ကျင့်သလိုဖြစ်တော့အကုန်ပြန်ရနေပါပြီကိုစောနိုင်သမီးလေးဆရာမမေးကြည့်မယ်သမီးလေးဘယ်လောက်ပြီးတော့ကိုစောနိုင်သမီးလေးရာတရအခေယာမှာဒီနှလုံးဆင့်မယ်ဒီရှိမှာတရပါပြီလေကြည့်မယ်ဒီမှာဂယုဆိုင်ရမယ်ကြည့်ရမယ်ဒါတွေလေးလုံးကဘာတွေလဲပြောပြပါ E O A O ဟုတ်ပါပြီတော်ပါတယ်သမီးနော်ဒါဆိုရင်သမီးတင်စာသမီးတင်စာတွေ့နေတယ်သမီးတင်စာကိုမေးကြည့်မယ်သမီးတင်စာဥတရမှာညာလေးနဲ့တက်မယ်ဆိုရင်ဘလို့ဘာစလုံးနဲ့တက်ကြမလဲဘလို့အတန်ထွက်ရမလဲနာတအတန်တို့မောမာတအတန်ထွက်မှာပဲဆရာမဟုတ်ပါတယ်တော်ပါတယ်မမေးစေများမမေးစေများမမျိုးမျိုးမျက်မျက်အောင်မမျိုးမမျိုးမမျိုးမျိုးမျက်မျက်အေးပါဒီချက်ဟုတ်ကဲ့ပါဟုတ်ကဲ့တော့မသိရောဧတရလေးမှာဘာလဲခြိုက်နဲ့တတ်မယ်ဆိုရင်ဘလို့အတန်ထွက်ရပါမလဲရှင်ဆက်တက်ဆက်တက်အတန်ထွက်ရပါမယ်ဟုတ်ပါတယ်ဓမ္မမိတ်ဆွေများဓမ္မမိတ်ဆွေများပြောမယ်မတ်ဒါဆိုလို့ရှိရင်မနဲ့နောက်တစ်လုံးလောက်ဖြေပေးပါဦးဩတရမှာကဩတရတွေ့တယ်ဩတရတွေ့ပြီကျမတို့ရိုးရိုးမြမအတန်ငတ်တာနဲ့ပဲထွက်မယ်ဆိုရင်စလုံးမောင်းကိုဘလို့ပေါင်းရပါလဲရှင်အောင်လို့ထွက်ရပါမယ်ဟုတ်ကဲ့ပါရှင်အားရစီများပြောတာမှန်ပါတယ်အဲကြတော့ဓမ္မမိတ်ဆွေများရဲ့ကျမတို့တွေဒီစာမျက်နှာ29လေးကိုရအလို့ရနေတယ်ဆိုရင်ဘလို့ပါဠိကိုပဲလာလာဘလို့ကျမ်းစာတွေပဲလာလာဘလို့တုတ်တန်တွေပဲလာလာဘလို့ပရိတ်တွေပဲလာလာပူဆော်လို့ရပါတယ်ရှင်အဲကြတော့ဓမ္မမိတ်ဆွေများဒီစာမျက်နှာ29လေးကိုကျမနဲ့အတူလိုက်ပါပြီးတော့ပူဆော်ပေးပါစာမျက်နှာ29မှာဒီတရအခေယာ8လုံးကိုရှင်းပြထားတယ်ဒီတရအခေယာ8လုံးကိုဗကိစ္စကြောင့်ရှင်းပြလဲဆိုတော့ဓမ္မမိတ်ဆွေများကျမတို့ဓမ္မမိတ်ဆွေတို့ပူဆော်ရမယ်ပိရိတ်တွေပဋ္ဌာန်းတွေတုတ်တန်တွေပြည့်ကြီး17တုတ်တွေဒီဒီပါဠိစလုံးတွေဘုရားဟောတွေဖြစ်တယ်ဘုရားဟောတွေဒီပါဠိစာတွေနဲ့ဟောထားတယ်အဲ့ဒီပါဠိစာမှာဘီးနှလုံးဆင့်တဲ့စလုံးတွေကိုကျမတို့ကပူဇော်ရတော့မယ်အဲ့ဒီဘီးနှလုံးတွေဆင့်ထားတာတွေ့တယ်ဆိုရင်သူ့ရဲ့ဘီးနှလုံးဆင့်တဲ့ရှေ့ရစလုံးကိုပြန်ကြည့်ရမယ်ဘီးနှလုံးဆင့်တဲ့ရှေ့ရစလုံးကတရလားဒီလားဆိုတာကြည့်ရမယ်ရှားရမယ်ကျမတို့ရှားလိုက်တဲ့အချိန်မှာကျမတို့တရတွေ့သွားပြီတရတွေ့သွားရင်ဒီတရကဘယ်တရလဲဆိုတာပြန်ပြီးတော့ကြည့်ရမယ်ဂယုဆိုင်ရမယ်ဆိုတာဒီဘုနဲ့ကပြောသွားတယ် E O A O လေးလုံးအဲ့ဒီလေးလုံးကိုတွေ့ခဲ့ပြီဆိုရင်ဓမ္မမိတ်ဆွေများဘလို့အသက်အတန်တွေ့ရင်ဘလို့ပူဇော်ရမလဲဆိုတာဇရာဖွဲ့လေးဆရာမကြီးကလ
ီ3ခွဲချပေးထားတယ်အဲ့ဒီမှာဘယ်ဘယ်အချမ်းအလိုအတန်တက်လေးတွေတွေ့ရင်ညာဘယ်အချမ်းအလိုအတန်ထွက်ရမယ်ဆိုတာလေးကိုဓမ္မမိတ်ဆွေမျိုးကတည်ထားပြီးသားဖြစ်တယ်ဒါဟုတ်ပေါင်းလို့မှအဆင်မပြေဘူးဆိုရင်ဓမ္မမိတ်ဆွေများရဲ့စာမျက်နှာ24 25မှာဆရာမကြီးကလေ့ကျင့်ဖတ်မှတ်ရန်လေးတွေအခုဥပမာလေးတွေနဲ့အကုန်လုံးရှင်းပြထားတာရှိပါတယ်အဲ့ဒီကိုကြည့်ပြီးတော့ပြန်ပြီးတော့လေ့လာလို့ရပါတယ်အဲ့ကျတော့ဓမ္မမိတ်ဆွေများဒီမှာပထမဇာတ်ကွက်မှာဥတရနဲ့ဣတရနဲ့ဥတရနှစ်ခုဣတရနဲ့ဥတရမှာဓမ္မမိတ်ဆွေများဘယ်ဘက်အချမ်းလေးမှာကာကြီးကားငယ်စာလုံးစာဝဲတတ်ခဲ့တဲ့အသက်အတန်တွေတွေ့ခဲ့မယ်ဆိုရင်တဲ့အတန်ထွက်ရမှာဒီတာဝန်မှုအတန်နဲ့ထွက်ရပါမယ်တဲ့နောက်တစ်ခါဣတရာဥတရာဖြစ်တယ်ဒီနှလုံးရဲ့ရှေ့မှာကြည်လိုက်တော့ဣတရာဥတရာဖြစ်နေတယ်သူသည်တတ်တဲ့အတန်လေးသူ့ကိုတတ်မဲ့အတန်ကတဲ့ငါရဲ့ညာလေးရဲ့နငယ်ရဲ့နာကြီးရဲ့မရဲ့ဖြစ်နေမယ်ဆိုရင်တဲ့နတ်တအတန်မတ်တအတန်တစ်ခုခုနဲ့ပူဇော်ပေးရပါမယ်တဲ့နောက်နံပါတ်3အချက်ကလေးကဣတရာဥတရာတော့တွေ့ပြီသူ့ကိုတတ်မဲ့အတန်လေးကရပ်ပလဲလာလာကြီးဖြစ်နေတယ်ဆိုရင်တဲ့နာငယ်အသက်နတ်သက်တန်ပူဇော်ရပါမယ်တဲ့ဓမ္မမိတ်ဆွေများနောက်တစ်ခုဣတရနဲ့ဥတရကိုတွေ့ပြီးတတ်တမယ်ဆိုရင်တဲ့အသက်တတ်တဲ့အတန်လေးတွေ့တယ်ဆိုရင်တဲ့တာဝင်းမှုတတ်တအတန်နဲ့ပူဇော်ပေးရပါမယ်တဲ့ဓမ္မမိတ်ဆွေများဒါသည်ဣတရာနဲ့ဥတရာကိုတွေ့ရင်ပူဇော်ရမယ်စီမင်းလေး၄ချက်ရှိပါတယ်ပထမစီမင်းသည်ကာကြီးကားငယ်စာလုံးစာခွဲအဲ့ဒီကာကြီးကားငယ်စာလုံးစာခွဲနဲ့တွေ့ရင်တတ်ဝင်းမှုတတ်တအတန်ထွက်ရမယ်ဒုတိယတစ်ချက်သည်ငါညာလေးနာငယ်နာကြီးမတွေ့ခဲ့မယ်ဆိုရင်နတ်တအတန်သို့မဟုတ်မတ်တအတန်နဲ့ထွက်ပေးရပါမယ်တဲ့တတိယစီမင်းလေးသည်ရပ်ပလဲလာလာကြီးနဲ့တက်ခဲ့မယ်ဆိုရင်နဲ့နာငယ်အတန်နတ်တအတန်နဲ့ပူဇော်ရပါမယ်တဲ့နောက်ဆုံးစီမင်းလေးကတော့ဣတရဥတရကိုတွေ့လို့တနဲ့တက်ကမယ်ဆိုရင်တော့တာဝင်းမူတတ်တအတန်ပူဇော်လို့ရပါတယ်တဲ့ဒါဒီဣတရနဲ့ဥတရကိုတွေ့ခဲ့ရင်ပူဇော်ရမယ်စီမင်းလေးတွေပါဘယ်ဘယ်အချမ်းဟာအတန်တွက်တွေ့ရင်ညာဘယ်အချမ်းအလိုအတန်တွက်ပူဇော်ရမယ်လို့ဆရာမကြီးကရေးပေးထားပါတယ်ဓမ္မမိတ်ဆွေတို့ဒီတားလေးကြည့်ပြီးလေ့လာလို့ရပါပြီဒါဆိုရင်အောက်ကတတိယဇာတ်ကွက်လေးဖြစ်တဲ့ဧတရကိုသွားမယ်ဧတရမှာလည်းစီကန်းလေးနှစ်ချက်ထုတ်ထားတယ်ဒီဘက်ဘယ်ဘက်အချမ်းကအတက်အတန်တွေ့ရင်ညာဘက်အချမ်းကလို့အတန်ထွက်မယ်ဘယ်ဘက်အချမ်းမှာပထမစီမင်းတစ်ချက်ကဘာလို့ရေးထားလဲဆိုရင်ကာကြီးကားငယ်စာလုံးစာခွဲတတ်လင်းကျိဓာရင်ကောက်တဝင်းဘူးဓာရွေပါးဆောင်ဘာလက်ချိုက်တဆိုတဲ့စက်တလုံးရှိပါတယ်เนาะအဲ့ဒီအတက်အတန်လေးတွေတွေ့မယ်ဆိုရင်ねစက်လုံးစလုံးအတန်အစ်တန်ထွက်ပြီးတော့ပူဇော်ရပါတယ်တဲ့နောက်ဆုံးနံပါတ်2အချက်စီမင်းလေးကတော့ညာကလေးနဲ့တတ်ခဲ့မယ်ဆိုရင်ねငတ်သားကျမတို့မြမလူအတန်ငတ်သားဆိုတဲ့အင်းဆိုတဲ့အတန်လေးထွက်ပြီးရပါမယ်တဲ့အရာဒီဧတရာမှာတိမထားမယ်အတက်အတန်ထွက်နည်းလေးပါနော်ဧတရမှာတိမဲ့မဲ့အတက်အတန်ထွက်နေဒီဆိုတော့ဣတရဥတရဧတရဆိုတော့နောက်ဆုံးဩတရပဲကျန်တော့လေအောက်ဆုံးဇာတ်ကွက်လေးမှာပါဩတရကိုတွေ့ပြီးကျမတို့ဩတရကိုတွေ့ရင်သူ့ကိုတတ်မဲ့အတန်လေးကိုကြည့်ရပါမယ်တဲ့အဲ့ဒီဩတရမှာကျတော့စီမင်းလေးက၄ချက်ပေးထားပါတယ်ပထမတစ်ချက်ဒီကာကြီးကားငယ်တနဲ့တက်ခဲ့မယ်ဆိုရင်တဲ့သဝေထိုးအာရိတ်ချကတာအောက်တောက်ချောက်ဒီလိုမျိုးပုံစံပါမယ်ဓမ္မမိတ်ဆွေများဆရာမကြီးရောက်ရှိလာပါပြီဓမ္မမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါစေမမေးစင်ဒီနန်းတဲ့နေတဲ့ညအားလုံးမင်္ဂလာပါရှင်
မမစီညာလုံးကိုကြီးကျမချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေမင်္ဂလာချက်တွေပေါင်းနေလေပြည့်စုံပါစေရှင်ဆရာမမေရေဆွေရေဒီကိုဆရာမလေးစိတ်ချမ်းသာခြင်းကိုကြီးကျမချင်းနဲ့ပြည့်စုံပါစေမမေဆွေတင်နာတင်နံသူများပြီးတော့ဆုနေပြည့်စုံကြစေနော်ကျေးဇူးများတင်ပါတယ်โอเคမမေဆွေများရှင်ဆရာမတို့ဒီနေ့ပါဠိပတ်စစ်တင်တန်းဖြစ်ပါတယ်တပတ်လည်း၄ရက်တင်တာဆိုရင်ဒီနေ့ဆိုရင်၄ရက်မြောက်နေ့ပေါ့နော်မမေဆွေများနောက်တစ်ပတ်ကျမှဆရာမတို့ရဲ့တင်တန်းကျန်တံပရိတောက်ကြစနေတနင်္ဂနွေပြန်ပြီးတော့စမှာဖြစ်ပါတယ်အခုဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများကိုဆရာမကနေပါဠိပတ်စစ်အကြောင်းအရာလေးကိုမတင်ခင်မှာပေါ့နော်ပထမဦးစွာမေးချင်ပါတယ်တရားဓမ္မကိုလိုလားပြီးတော့တရားဓမ္မကိုလေ့လာသိကြတယ်မှတ်ဘူးလားရှင်โอเคပါအဲ့ဒီလိုမျိုးတရားဓမ္မကိုလိုလားပြီးတော့လေ့လာသိယူနေတဲ့ဓမ္မမိတ်ဆွေများကိုဆရာမကမေးမယ်နော်ဖြည့်ချပေးပါဓမ္မမိတ်ဆွေများဖျားနဲ့ဆရာမတို့ကြီးညိုကိုးခွေတဲ့ဖရားနဲ့ဤကျင်လားဝေးကျင်လားရှင်ဤကျင်ပါတယ်ဤကျင်ပါတယ်ဤကျင်ပါတယ်နောက်တစ်ခါကြားလို့ရှိရင်ဆရာမမေးဦးမယ်နော်အခုတရားဓမ္မတွေနဲ့ကောဤကျင်လားဝေးကျင်လားရှင်ဤကျင်ပါတယ်ဝေးပါတယ်ဤကျင်တယ်ဒါဖြင့်ဆရာမချုပ်ပြောမယ်ဆိုရင်ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများကဖရားတရားနဲ့မဖြစ်ခြင်းလဲဤကျင်တယ်မဝေးကျင်ဘူးပေါ့နော်ဟုတ်ပါပြီဆရာမတို့မြတ်စွာဘုရားရှင်မိမှားခဲ့တဲ့စကားလေးတစ်ခုကိုလည်းပြောပြပါစေဦး။ဘုရားရှင်ကဘယ်လိုမိမှန်ထားလဲဆိုလို့ရှိရင်လေ။ငါဘုရားရဲ့သင်ခန်းစုံကိုဆွဲကားပြီးတော့မှငါဘုရားရှင်ရဲ့နောက်ကနေချီရခြင်းထက်ပြီးတောင်းလျှောက်လိုက်နေပါတော့လေတဲ့။နောက်ပြီးတော့ဘုရားရှင်ရဲ့အနာမှာခဏခဏပေါ့နော်။ရောက်လာပြီးဘုရားဖူးနေပါတော့လေ။အကယ်၍အဲ့ဒီသူတည်တဲ့။အလိုရမက်တည်းအယံကြီးနေမယ်။ကံကုန်အာယုန်တွေကိုလည်းတက်မဲ့တဲ့အားတွေတအားကြီးနေမယ်။ဒါမှမဟုတ်ရင်စိတ်ဆိုးစိတ်ညစ်စိတ်ပုတ်စိတ်ယုတ်တွေညာနေမယ်။အာဃာတတွေရန်ညှိုးဖွဲ့မှုတွေလည်းကြီးနေမယ်။ဒါမှမဟုတ်ရင်သူဟာတတိလွတ်ပြီးတော့မှမိမိလျော့လျော့ပေါ့ပေါ့ဆဆနေတတ်သူဖြစ်ခြင်းလည်းဖြစ်မယ်။ရောင်ရက်ခတ်တာမတည်ငြိမ်တာအင်းနေမရှိတဲ့သူလည်းဖြစ်နေမယ်ဆိုရင်အဲ့ဒီသူမျိုးတွေငါဖျားနေနီးတဲ့သူမဟုတ်ပါဘူး။ဝေးတဲ့သူပါတဲ့ဘလို့ပဲခြေရာချင်းထပ်ပြီးတော့ကတ်ပြီးတော့လိုက်နေပါစေငါဖျားရှင်နဲ့ဝေးတဲ့သူဖြစ်ပါတယ်တဲ့ဒါကြောင့်ဓမ္မမိတ်ဆွေများရှင်ဖျားရှင်နဲ့နီးကျင်နေဆိုရင်စောစောကဖျားရှင်မိမှထားတဲ့အတိုင်းဆရာမပြောတဲ့အလိုရမက်တွေကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးတော့အရင်မဲ့တက်မဲ့အာကြီးရဲ့စိတ်တွေကိုလျှော့ရမယ်ရှင်အဲ့ဒီစိတ်ကိုဘာစိတ်လို့ခေါ်လဲဆိုလို့ရှိရင်အာလောဘစိတ်ဟုတ်ပြီနော်နောက်တစ်ခါပြောမယ်ဟလာစိတ်ဆိုးစိတ်ညစ်စိတ်ပုတ်တာတွေနောက်ပြီးတော့ရံညိုးဖွဲ့တာတွေအာဃာတထားတာတွေအဲ့ဒီစိတ်ကိုလည်းရော့အောင်နင်းအောင်ပါအောင်လုပ်ရမယ်ရှင့်ဒါဆိုရင်ဘလို့စိတ်ညိုလဲဆိုရင်အတောတစိတ်ပေါ့နော်နောက်တစ်ခါဖျားရှင်မိမထားတာရင်စန့်ကျင်ပဲဖြစ်တဲ့တတိလွတ်တာတွေမိမိရော့ရော့ပေါ့ပေါ့ဆဆနေတတ်တာတွေစိတ်တွေပြန့်လွင့်လာတယ်ရောက်ရက်ခတ်တာတယ်မတည်ငြိမ်တာတယ်အင်ဒရီမရှိတာတယ်အဲ့ဒီလိုမျိုးတွေနဲ့ဟလာမဖြစ်အောင်ရုတ်အောင်နင်းအောင်ပါအောင်ကြိုးစားရမယ်ဒါဆိုလို့ရှိရင်အဲ့ဒီလိုကြိုးစားနေတဲ့သူကိုအမောဟစိတ်ရှိတယ်လို့ခေါ်တယ်ဒါဖြစ်ရင်ဖျားရှင်နဲ့နှီးဖို့အတွက်ဆီယမတို့ဓမ္မမိတ်ဆွေတို့အတွက်ထားရမယ့်စိတ်ထားမျိုးကတော့အလောဘစိတ်ထားအဒေါသစိတ်ထားအမောဟစိတ်ထားပဲဖြစ်ပါတယ်ဓမ္မမိတ်ဆွေများရှင်အဲ့တော့ဆရာမတို့ဓမ္မမိတ်ဆွေတို့တွေဟာတကယ်ပဲဖျားနေလဲနီးကျင်နေတရားဓမ္မတွေနဲ့လဲနီးကျင်နေသူတွေဆိုလို့ရှိရင်ဆရာမတို့လေ့လာသင်ယူထားတဲ့တရားဓမ္မတွေနဲ့ပတ်သက်ပြီးတော့ဉာဏ်သုံးမျိုးထဲမှာဘယ်ဉာဏ်ထိရောက်အောင်လုပ်ရမလဲဆိုရင်စိတ္တမယဉာဏ်အဲ့ဒီကနေဘာဝနာမယဉာဏ်ထိရောက်အောင်ကြိုးစားရမှာဖြစ်ပါတယ်ဓမ္မမိတ်ဆွေတင်နန်းတင်နန်းသူများရှင်ဟုတ်ကဲ့ဆရာမပြောမယ်နော်ဉာဏ်သုံးမျိုးရှိပါတယ်လိုက်ဆုပ်ပေးပါရှင်ဉာဏ်သုံးမျိုးရှိပါသည်ရောရောရှိပါသည်တိတုတမယဉ္စတိတုတမယဉ္စနိစိန္ဒမယဉ္စနိစိန္ဒမယဉ္စသုံးဘာဝနာမယဉ္စသုံးဘာဝနာမယဉ္စအဲ့ဒီဉ္စသုံးမျိုးထဲမှာဓမ္မိစေတင်နန်းတင်နန်းသူများသည်တရားဓမ္မတော်တွေကိုလေ့လာသင်ယူလိုက်တဲ့အတွက်ဘာဉ္စတွေကိုညှင့်စင်ရနေပါလေတုတမယဉ္စကိုညှင့်စင်ရနေပါလေဟုတ်တူတမယဉဏ်ကိုရပြီရများတော့လေရတဲ့အတိုင်းဒီတိုင်းထားရမှာမဟုတ်ဖင်းနဲ့မိမိရဲ့လက်တွေ့ဘဝလောကိုင်းသွားလာစားတော့နေထိုင်တဲ့နေရာမှာလေ
ဟဲ့လားကိုကိုတိုင်းဟဲ့လားကြင်ကြံပြီးတော့မှနေထိုင်ရပါမယ်တရားချင်းနေတရားချင်းနေဆိုတာယောဂီကိုတော်ကြီးလိုတင်းတင်းဖွင့်ပြီးတော့မှဒီလိုမျိုးငြိမ်းတမ်းထိုင်နေမှတရားချင်းတာမဟုတ်ဖင်းနေမိမိတို့ရဲ့လက်တွေပေါ်ကနည်းနည်းမိုးလင်းကနေပြီးတော့မှညမိုးချုပ်တဲ့အချိန်ဟဲ့လားသွားနေတဲ့အချိန်လာနေတဲ့အချိန်လုံနေကိုင်းနေစားနေတောက်နေဟဲ့လားဒီမိသားစုတွေနဲ့ပေါ့နော်ရုန်းကန်နေတဲ့ဒီလုံခိုင်နေအားလုံးတွေမှတော့မှဒီတရားကိုထည့်ပြီးတော့မှဒါနပေါ်အောင်သီလပေါ်အောင်ဘာဝနာပေါ်အောင်မကောင်းမှုတွေလောဘဒေါသမောဟတွေနင်းအောင်ကျင့်ဆောင်ရင်းနဲ့ပဲဆရာမတို့ကနေထိုင်သွားရမှာပါဒါဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့ဟာသုတမယဉာဏ်ကနေစိန့်တမယဉာဏ်ထိရောက်အောင်ကြိုးစားကြတာပေါ့ရှင်အဲ့ဒီကနေတဆင့်တည်းပြီးတော့မှခန္ဓာတွေဉာဏ်တွေဖြစ်တဲ့ဘလူဉာဏ်မျိုးရအောင်ကြိုးစားရမှာလေဘာဝနာမယဉာဏ်ထိရောက်အောင်ကြိုးစားရပါမယ်။မမစ်စင်များဆရာမပြောခဲ့တဲ့စကားလေးကိုပြန်ပြီးတော့ချုပ်ရမယ်ဆိုလို့ရှိရင်ဟောဆက်စပ်ပြောတယ်တကယ်ပဲဖျားနဲ့ညှင်းချင်တယ်တကယ်ပဲတရားနဲ့လည်းအမြဲတမ်းညှင်းကပ်ချင်တယ်ဆိုလို့ရှိရင်ဖျားခဏခဏသွားရမှာဖျားခဏခဏဖူးနေရတာနောက်တစ်ခါကြာလို့ရှိရင်ပြိတ္တကဆာဥတီကျန်းဆာဥတီချားထဲမှာနေနေတာမျိုးကိုပဲဖျားနဲ့ညှင်းတယ်တရားနဲ့ညှင်းတယ်လို့ပြောတာမဟုတ်ဘဲနဲ့ဘာကိုအဓိကပြင်ရမှာလဲဆိုရင်မိမိရဲ့စိတ်ထားလေးကိုအဓိကပြင်ရမယ်ရှင့်အဲ့ဒီကနေတဆင့်တက်ပြီးတော့မှစိတ်ထားကောင်းလေးကနေတဆင့်နှုတ်ပြောလေးတွေကောင်းအောင်ပြီးရင်ကိုယ်ကျင့်လေးတွေအားစကောင်းအောင်ကိုယ်မူရာလေးတွေလောကန်ဆောင်ရတာလေးတွေအားစကောင်းအောင်အကြည့်ကင်းအောင်ကြိုးစားရမှာကိုအဓိကပြောလို့ရင်းမဲ့ဖြစ်ပါတယ်ဒါဆိုရင်ဖျားနဲ့ညီတဲ့သူတရားနဲ့ညီတဲ့သူဖြစ်သွားတာပေါ့ဟုတ်ကဲ့ဖျားတရားနဲ့ညီသွားတယ်ဖားလေးတကောင်ကြောင့်မှပေးပြီးပြောပြပေးမယ်เนาะဒီအကြောင်းအရာလေးတွေကိုဓမ္မမိတ်ဆွေတို့သိထားပြီးသားဖြစ်ပေမဲ့လည်းနာဘူးထက်မှန်ထပ်ပြီးတော့နာယူပါအောင်လို့ဒီလိုပါရှင်ဆရာမတို့မြတ်စွာဘုရားရှင်တန်ပါမျိုးကရေအိမ်ဒီအိုင်နာအနီးမှာအဲ့ဒီမှာတရားပွဲတစ်ခုတရားမှတ်တပ်တစ်ခုမှာတရားဓမ္မတွေဟောကြားနေပါတယ်တရားနာပရိသတ်တွေလည်းရိုးရိုးတည်တည်နာယူနေတာပေါ့အဲ့ဒီအချိန်မှာစောစောကအဲ့ရေကန်လေးကဖားလေးတစ်ကောင်ကကုန်းပေါ်ကိုတက်လာပြီးတော့ခုံဆော့ခုံဆော့ခုံဆော့နေလာနေပါတယ်ပထမတော့လူအုပ်နဲ့ဆက်ဆက်မရှိသေးတော့ဖျားရှင်တရားဟောတာကိုသူမသိပါဘူးနောက်လဲကြောင်ရောခုံဆော့ခုံဆော့ခုံဆော့နေလူအုပ်ကြားလေးကိုလည်းရောက်လာရောအဲ့ဒီတော့မှဆင်မတို့မြတ်စွာဘုရားရှင်တရားဟောနေတယ်ဆိုတာကိုသူသိသွားပါတယ်မမင်းစင်များရှင်ဆင်မတို့ဘုရားရှင်တရားဟောတဲ့အခါမှာတရားတော်ရဲ့အတန်ကအင်မတန်မှချုံမင်းလှပါတည်းတရားနာနေတဲ့သူရဲ့စိတ်ထဲမှာဘလိုမျိုးထင်ရလဲဆိုရင်အဲဒီနားထဲမှာနှဝင်ပြည်ရန်ဖြစ်ယုံတာမကမိမိရဲ့ဒီတရားဓမ္မရဲ့အရာတာတွေနောက်ဖျားရှင်ရဲ့အတန်တော်တွေဟာမိမိခန္ဓာကိုယ်မှာရှိတဲ့အရေပါးတွေအရေထူးတွေအသားတွေအကြောတွေအယိုးတွေရိုးရင်းချင်းစီထိခိုက်အောင်တရားတော်ရဲ့တန်ကအင်မတန်မှချုံမိန်သာယာတပါတယ်ရှင်အဲ့ဒီတော့ဖားလေးဟာဒီတရားတော်ရဲ့တန်ကိုအာယုံပြုပြီးနာနေပါတယ်။ဒါပေမဲ့ဖျားရှင်ပါရီဟောတယ်။ဟလာကုသိုလ်အကုသိုလ်အကြောင်းအကျိုးကောင်းဆိုးကိုတော့သူတည်တည်ချာချာမသိပါဘူးရှင်။ဘလို့လို့သိနိုင်မလဲ။တရိစ္ဆန်ကိုဒုပါတော်လဲတရိစ္ဆန်နေမှာသိတဲ့အသည့်တစ်ခုတော့ရှိတယ်။ပညာသည်မဟုတ်တဲ့ပညာသည့်အတန်လေးကိုနားထောင်လိုက်ရင်ဒီအတန်ကကောင်းတဲ့တန်ဒီအတန်ကမကောင်းတဲ့တန်ကကိုအမြင်ပြုတ်မဲ့တန်အဲ့ဒီလိုမျိုးတော့တရိစ္ဆန်ကြီးရဲ့ပညာသည့်ကရှိတယ်ဆရာမတို့ဓမ္မမိတ်ဆွေတို့လို့ပညာသည့်ဒါကကုသိုလ်ဒါကအကုသိုလ်ဟာလာဒါကဆောင်ရင်ဒါကရှောင်ရင်ဒီလိုမျိုးတော့သူတို့မသိရှာဘူးအဲ့တော့ဖားလေးကသူသိတဲ့ပညာသည့်နဲ့ပဲပေါ့နော်အဲ့ဒီတရားဓမ္မကိုအာယုံပြုတ်ပြီးတော့နေပါတယ်အဲ့တော့အတရားနာပြောပွဲကောင်းနေနားထောင်လို့ကောင်းနေဆိုတဲ့စိတ်တရိစ္ဆန်ရဲ့အသည့်နဲ့ပဲနာယူနေတာပါအဲ့ဒီအချိန်မှာတန်ကြွတက်ထားတဲ့ဒုက္ကိုကင်ထားတဲ့နွားចောင်းသားတယောက်ကရောက်လာပြီးတော့မှအဲ့ဒီဒုက္ကိုထောက်ကထောက်ကထောက်ကနဲ့ပုံမော့မော့ဒီမော့မော့သူကနေပြီးတော့မှပရိသတ်ကိုကြည်လိုက်ဖရာကိုကြည်လိုက်ဟိုဟိုဒီဒီကြည်လိုက်နဲ့ရောက်လာပါတော့တယ်ရောက်လဲရောက်လာပြီးတော့တနေရာမှာသူ့ရဲ့ဒုက္ကိုဒီလိုအားနဲ့စိုက်ထောက်ပြီးတော့မှသူကအဲ့ဒီမှာရက်ပြီးတော့မှနေလိုက်တာဓမ္မမိတ်ဆွေများရှင်သူ့ရဲ့တန်ကြွတက်ထားတဲ့ဒုက္ကိဖားလေးရဲ့ကြုံးကုန်းတဲ့တဲ့ကိုထောက်မိရဲ့သားဖြစ်တာမို့ဖားလေးဟာအဲ့ဒီနားမှာနေမယ်ပွေချင်းပြီးတိတ်ဆုံးသွားပါတော့တယ်ဓမ္မမိတ်ဆွေများကိုမေးကြည့်ပါမယ်ဖားလေးတိတ်ဆုံးသွားတာတော့ဟုတ်ပါပြီမတိတ်ဆုံးခင်အချိန်လေးထိဖားလေးကဘာလုပ်နေပါလဲတရားဓမ္မကိုအာယုံပြုပြီးစူးစိုက်ပြီးတော့နာယူနေပါတယ်ရှင်ဒါကြောင့်မို့လို့ဓမ္မမိတ်ဆွေများ
ဟာလီဒီတရားနာရင်းနဲ့စွန့်တိစိတ်ကြသွားတာဖြစ်တဲ့အတွက်တရားကိုနာယူခြင်းသည်ဟူသောဒီကောင်းတဲ့အကြောင်းတရားသည်သူ့ကိုကောင်းတဲ့အကျိုးတရားပေးလိုက်တာတာဝတိန်သာလက်ပြီမှာချက်ချင်းနဲ့နတ်သားကြီးသွားဖြစ်တဲ့ဖားနတ်သားကြီးပေါ့ဖားနတ်သားကြီးဆိုတော့ဖားလူမျိုးဓမ္မမိတ်ဆွေများအုံအံပုံစံမျိုးနဲ့နတ်သားကြီးဖြစ်တာမျိုးပြောတာမဟုတ်ဘူးเนาะဖားဖားဘဝကနေနတ်သားဘဝကိုပြောင်းသွားတာမဟုတ်လို့ဖားနတ်သားလို့ပြောလိုက်တာသူ့ကိုသူအရင်မဲအံ့ဩနေတယ်နတ်သမီးချမ်းရည်နေရာလည်းအများကြီးပဲနေ့ရက်စည်းစိမ်ချမ်းသာပုံပိမှန်နေခန္ဓာချင်းကျေလွန်းတော့ယုံရက်နဲ့ဖားဘဝကနေမြင့်မြတ်တဲ့နတ်သားဘဝကိုဘယ်လိုလုပ်ရောက်လာလဲဆိုပြီးတော့ပြန်ပြီးဆင်ခြင်ကြည့်လိုက်တာချက်ချင်းပဲမြတ်စွာဘုရားရှင်ရဲ့တရားတော်တန်ကိုအာယုံပြုနေရင်းနဲ့သုတိစိတ်ကြရင်ဒီလိုမျိုးဖြစ်တယ်ဆိုတာကိုသူသိသွားပါတယ်။ဒါကြောင့်မလို့ဓမ္မမင်းစင်များနတ်သမီး900ကိုခေါ်တယ်။အချင်းရန်ဒီနတ်သမီး900ကိုခေါ်တယ်။ပြီးတော့ချက်ချင်းလေးလူပြေကိုပြန်ဆင်းလာတယ်။ဆရာမတို့မြတ်စွာဘုရားရှင်တရားဟောနေတာမပြီးသေးပါဘူး။အဲ့ဒီနာမှာပဲသူကနေပြီးတော့မှနတ်သမီး900နဲ့အတူတရားတော်ကိုရိုးရိုးတိတ်တိတ်အာယုံပြုပြီးတော့စူးစိုက်နာယူနေပါတယ်။ဆရာမတို့မြတ်စွာဘုရားရှင်ဒီတရားဟောနေတာကနေပြီးတော့မှပရိသတ်ထဲမှာကြီးလိုက်တဲ့အခါကျတော့အခုရောက်လာတဲ့နတ်သားနဲ့နတ်သမီးတွေဒီဉာဏ်ရည်တွေကလည်းအမတန်မြင့်နေ။ဟောအတိတ်ကပါလာတဲ့ဉာဏ်ဒီပါရမီတွေကလည်းပြည့်စုံနေတာသိတာမို့လို့အဲ့ဒီဖားနတ်သားနဲ့ပြည့်လျော်တဲ့တရားဓမ္မကိုချက်ချင်းပြောင်းပြီးတော့မှဟောလိုက်ပါတဲ့။အဲ့ဒီဖားနတ်သားရဲ့ဝါဒနာအစ္ဆတယဇေယျလက္ခဏာနဲ့ kait ညီတဲ့တရားကိုချက်ချင်းပြောင်းပြီးတော့ဟောလိုက်ပါတယ်။အဲ့ဒါလို့ဟောလိုက်ပါတော့လေမြတ်စွာဘုရားရှင်ဒီတရားဟောတာသိပြီးတော့မှကျွမ်းကျင်ပိုင်နိုင်လုံးလာတာမို့လို့ဤသူတဦးတယောက်ကမှဘုရားရှင်တရားကိုပြောင်းလဲဟောတယ်လို့မထင်ပဲအဲ့ဒီမှာမူလတရားမူလစကားကိုပဲဟောတယ်လို့ထင်ကြပါတယ်အဲ့ဒီလိုနဲ့ပဲဓမ္မမင်းစင်များရှင်တရားဓမ္မတော်မိမိရဲ့ဝါဒနာအစ္ဆတရားနဲ့ kait ညီအောင်စွတ်စွတ်ဆိုင်ဆိုင်နာယူနေလိုက်တဲ့ဒီဖာနတ်သားဒီတရားတော်လေးစုံရောအဲ့ဒီမှာသူနဲ့အတူနှစ်သမီး900တို့ဒီသောတပန်အရိယာတွေအကုန်လုံးဖြစ်သွားပါတော့လေတဲ့ဓမ္မမိတ်ဆွေများရဲ့ဖားရဲ့ဘဝဖားရဲ့နာဖားရဲ့အတိနဲ့နာယူလိုက်တဲ့တရားကတောင်အပေဘဝတရစ္ဆန်ဘဝကနေလွတ်ပြီးတော့မျက်ပြည်ကိုပို့ဆောင်နိုင်သေးတယ်ဆိုရင်ဆရာမတို့ဓမ္မမိတ်ဆွေတို့ဒီနေ့တရားကိုနာယူနေတယ်ဆိုတာလူရဲ့ဘဝလူရဲ့အတိလူရဲ့နာလူရဲ့ဉာဏ်နဲ့နာယူနေတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဆရာမတို့တွေဟာအဲ့ဒီလိုမျိုးပညာသီးနဲ့လည်းနာယူနေတာဖြစ်တယ်လို့နာယူပြီးတော့မိမိတို့သိတဲ့အတိုင်းမြတ်တွေ့ဘဝမှာလည်းတကယ်ဖျားရှင်နဲ့ဤအောင်တရားနဲ့ဤအောင်ဟဲ့လားကျင့်ဆောင်ပြီးတော့နေထိုင်လိုက်မယ်ဆိုရင်ဆရာမတို့ရမယ့်အကျိုးတွေဟာဘယ်နဲ့ဘယ်မြဘယ်အတိုင်းကဘလို့လို့ပြောလို့ရနိုင်ပါတော့မလဲဒါကြောင့်ဓမ္မမိတ်ဆွေသင်တန်းသားသင်တန်းသူများရှင်တရားဓမ္မကိုအမြဲတမ်းနာယူပါလေ့လာပါတည်ယူပါမတိသေးတာတွေတိအောင်လုပ်ပါတိပြီးသားတွေလည်းပုံမရှင်းလင်းသဘောပေါက်ပြီးတော့မှမိမိတို့ရဲ့တတ်ထတရားတွေပညာတရားတွေကိုကောင်းတဲ့ထက်ကောင်းအောင်ကြိုးစားပြီးတော့တည်ဆောက်ပါလို့ဆရာမအနေနဲ့တိုက်တွန်းချင်ပါတယ်တရိစ္ဆန်တကောင်တော်မှဒီလောက်အကျိုးထူးတယ်ဆိုရင်ဆရာမတို့အတွက်အင်မတန်မှကြီးမားတဲ့အကျိုးကျေးဇူးတွေဟာနေ့စဉ်နဲ့မျှနေ့စဉ်နဲ့မျှအစိမ့်ကံကုသိုလ်ဖြစ်လေရရှိနေပါတယ်လို့ဒါလေးကိုဆရာမကဝမ်းမြောက်အောင်ပြောချမ်းပေးခြင်းဖြစ်ပါလေ။ဒါကြောင့်မို့လို့နောင်ဆရာမတို့တင်နန်းကဆက်လက်ဖွင့်လှစ်နေတဲ့တင်နန်းတွေကိုလည်းဓမ္မမိတ်ဆွေတို့အချိန်မှန်မှန်တက်ရောက်တင်ယူနာကြားပေးကြပါနော်။ဓမ္မမိတ်ဆွေများရှင်ဟဲ့လားတရားဆိုတာအခုနာပြီးအခုရှိသွားပြီးတော့အခုပြည့်စုံသွားတာမဟုတ်ပါဘူး။ဟဲ့လားဆရာမတို့တွေကတရားကိုနာနေတော့ဒီတရားကိုနှလုံးသွင်းတဲ့စိတ်ပေါ့နော်။တရားတိုင်တိုင်းလာတဲ့ကျင့်ဆောင်တဲ့စိတ်ကလေးတွေနဲ့အတူကောင်းကောင်းမွန်မွန်နေနိုင်ပါတော့လေပဲတရားတွေကိုမနာပြစ်တော့ဘူးမတင်ယူပြစ်တော့ဘူးဆိုရင်တရားနဲ့ဝေးသွားပြီဆိုလို့ရှိရင်ဆရာမတို့ရဲ့စိတ်ကလေးတွေနောက်ပြီးတော့ပြောဆိုတွေအပြုတ်မှုတွေဟာလေတဖြည်းဖြည်းနဲ့ပေါ့နော်ဟဲ့တဖြည်းဖြည်းနဲ့အဲ့ဒီမှာပေါ့နော်ဘလို့ဖြစ်တတ်လဲဆိုလို့ရှိရင်ပြောင်းလဲသွားတတ်တာပေါ့ရှင်းရှင်းပြောရမယ်ဆိုရင်တရားနဲ့ဝေးသွားလေဒေါသတွေပိုကြီးလေဒေါသတွေမောဟတွေမာနတွေအိတ်တာမစ္စရိယတွေဟာပုံပုံများလာတတ်လေဖြစ်တတ်ပါတယ်ဒါကြောင့်မို့လို့မကောင်းတဲ့ကိလေသာတရားစိုးတွေကိုနေနိုင်သမျှနေပါနိုင်သမျှပါနောက်ပြီးတော့မရှိတဲ့အထိလက်တွေ့ဘဝမှာခန္ဓာညာရောက်တဲ့အထိဆရာမတို့တွေဟာဆက်လက်ကြိုးစားနိုင်ဖို့ရန်တရားနာယူသင်ကြားခြင်းသည်အကောင်းဆုံးအလုပ်ဖြစ်ပါတယ်လို့
ဓမ္မနီးမှန်လမ်းမှန်စနစ်မှန်နဲ့ဆက်လက်ကျင့်ကြံအားထုတ်ရင်းနဲ့လိုရာပန်းနိုင်ကိုလွယ်လွယ်ကူကူရောက်နိုင်ကြမှာမဟုတ်ဘူးလားရှင်။ဟုတ်ကဲ့ဟုတ်ကဲ့ဆရာမကတရားဓမ္မကိုလိုလားပြီးသင်ယူနေတဲ့ဓမ္မမိတ်ဆွေများအတွက်ဝမ်းမြောက်ဖွယ်ပထမဦးစွာပြောကြားပေးတာဖြစ်ပါတယ်နော်။ဒါဆိုရင်ဆရာမတင်ရမယ့်သင်ခန်းစာလေးဆက်လက်ပို့ချပါမယ်။အားလုံးနဲ့မှတ်စုစာအုပ်ကိုကြည့်ကြရအောင်နော်။မမေးစင်များရှင်စာမျက်နှာ129ဖြစ်ပါတယ်ပါဠိပတ်စင်လေးကစာမျက်နှာ129ကိုအရင်ကြည့်ပေးပါနော်စာမျက်နှာ129မမေးစင်များဆ iam မရှိကဆ iam တော်နိုင်နိုင်မုံနဲ့လည်းပထမဦးဆုံးနှွေးပြီးသားတော့ဖြစ်တော့ဖြစ်ပါလိမ့်မယ်ဒါပေမဲ့ဆ iam တင်လို့တဲ့အကြောင်းအရာအတွက်ဆ iam ကနည်းနည်းလေးတော့ပြန်ပြောပေးပါရစေနော်ဟုတ်ကဲ့မမေးစင်များရှင်စာမျက်နှာ129မှာဆ iam တင်လို့တဲ့ညာလေးရဲ့နာကြီးရဲ့နာငယ်မာရပ်ပလက်ဝါလာကြီးအဲ့ဒီအခရာတွေဒီဟာအခရာပုံကိုဆင့်ပုံကိုသင်နေတာပဲဖြစ်ပါတယ်အဲ့ဒီဟာဆိုတဲ့အခရာပုံကိုဆင့်လိုက်တဲ့အခါမှာဥပမာပေါ့ညာလေးနဲ့ဟာနဲ့ဆင့်နေဆိုလို့ညာလေးကပေါ်ကတလုံးဟာကအောက်တလုံးနာကြီးနဲ့ဟာနဲ့ဆင့်နေဆိုလို့နာကြီးနဲ့ဟာနဲ့အပေါ်နဲ့အောက်နဲ့အဲ့ဒီလိုမျိုးတွေဆင့်ပုံဆင်နီးမဟုတ်တော့ဘဲနဲ့ဟာဆင့်လိုက်ပြီဆိုတာနဲ့ဟာအစားဆ iam တို့တွေကဘာကိုတောင်းရလဲဟာထိုးကိုတောင်းရတယ်ဟာထိုးကိုတောင်းရတယ်ဒါကြောင့်မို့လို့စင်မုံစင်ကြီးမှဆိုညာလေးဟာထိုးနာကြီးဟာထိုးနာငယ်ဟာထိုးမဟာထိုးရပ်ပလက်ဟာထိုးဝဟာထိုးနာကြီးဟာထိုးတွေဖြစ်သွားတယ်နော်ဟုတ်ကဲ့ဆ iam တို့တွေကအဲ့ဒီပါဠိပတ်စင်မှာအခုတင်တဲ့ဟာနဲ့ဆင်တဲ့ပါဠိပတ်စင်မှာဆိုရင်နှစ်မျိုးရှိဘလို့ဖြစ်ရလဲဆိုလို့ရှိရင်အသက်တန်လေထွက်ရတယ်နောက်ပြီးတော့ဟာထိုးတန်လေထွက်ရတယ်ဟုတ်တယ်เนาะဒီမမစ်စင်များမင်းကအဲ့ဒီအတိုင်းသင်ခဲ့ပါလေရှင်ဒါကြောင့်မို့လို့အသက်တန်လေထွက်တယ်ဟာထိုးတန်လေထွက်တာ ਨੇ ပတ်သက်ပြီးမင်းကသင်ခဲ့တာဒီနံပါတ်1 2 3 1 2 3 ठी ပြီးသွားတာလားဒီနေ့ဘလောက်ကိုစားရမလဲဆိုရင်ဆ iam မကြည့်လိုက်မယ်1 2 3ဟုတ်တယ်ရှင်မင်းက3ပုံ ठी ပြီးသွားတာပေါ့ကံပြင်းရင်ဒီနေ့ဆ iam မဆားရမှာဒီဆာမျက်နှာ133ဖြစ်ပါတယ်အားလုံးလေ133ကိုကြည့်ပေးပါရှင်ဟုတ်လားရှင်133ဟုတ်လားဟုတ်ပါတယ်ဟုတ်ကဲ့เนาะ133နံပါတ်အဖြစ်4ဖြစ်ပါတယ်ဒါဆိုရင်133 4ကိုကြည့်ကြမယ်133 4မမေးစင်များစင်မုံစင်ကြီးကတော့မနဲ့ဟာနဲ့စင်မှာဖြစ်ပါတယ်ဟောမနဲ့ဟာနဲ့စင်မယ်ဆိုရင်မဟာထုလို့ဆ iam တို့ရေးထားတယ်ဒါမနဲ့ဟာနဲ့ဆင်ထားတာဆ iam တို့တွေဒီအသက်တန်လေးထွက်ရမယ်ဟာထိုးတန်လေးထွက်ရမယ်เนาะအဲ့ဒီတည်းမှာမနဲ့ဟာထိုးနဲ့ဆင်တာမဟုတ်မနဲ့ဟာထိုးနဲ့ဆင်တာမဟုတ်လို့အသက်တန်ကြတော့မသက်တန်ဟုတ်ပြီเนาะမှတ်ထားเนาะမရေရတဲ့ရေးပေးပါအသက်တန်ကြတော့မသက်တန်ပြီးတော့မှဟာထိုးတန်ပေါ့เนาะအဲ့ဒီလိုမျိုးထွက်ရမှာမင်းရှင်ဒါဆိုရင်ဆ iam တင်မှာ3ပုံဖြစ်ပါတယ်ကျဆက်ကတုတ်သေးကရေအာတာနာတိယတုတ်သေးကရေယရဏတုတ်သေးကရေဖြစ်ပါတယ်အဲ့ဒီတဲမှာဆ iam တို့တွေအခုကျဆက်ကတုတ်ပေါ့နော်နံပါတ်1ဆ iam တိုင်ပြီးနေနော်လိုက်ပါပူဇော်ပါတုံမာကတုံမာကတင်တို့အာတင်တို့ပါဟုတ်ပြီမိမိဖာသာဆိုပါတုံမာကတင်တို့အာအလုံးလိုက်ဆိုနော်တုံမာကတင်တို့အာဟုတ်ပြီဒါဆိုရင်ဆ iam တို့ကြည့်မယ်ဟောဆ iam တို့တင်ပါသည်မဟာထိုးကိုတင်ပါမဟာထိုးရဲ့ရှေ့မှာဘသူကိုတွေ့ရလဲဆိုရင်တာဝန်းဘူးကိုတွေ့ရတယ်တာဝန်းဘူးတချောင်းငင်တူတဲ့ဒါဖြစ်ရင်ဆ iam တို့ဒီမဟာထိုးနဲ့ပတ်သက်ပြီးမတ်တန်တန်လဲထွက်ရမယ်မဟာထိုးတန်လဲထွက်ရမှာမဟုတ်တာဝန်းဘူးတချောင်းငင်မတာတုံမဟာထိုးမတုံမမဟာထိုးမှာရေးချလေးပါသွားတယ်ဆိုတော့တုံမာနောက်ကတလုံးနဲ့ဆက်လိုက်တော့ကတုံမာကရပြီနော်စင်မုံစင်ကြီးတင်ပြီးသွားပြီရှင်တင်ပြီးသွားပြီဆိုရင်ဆ iam ကနေပြီးတော့အစဆုံးတိုင်ပေးပါတော့မယ်လိုက်ပါပူဇော်ပေးပါရှင်ဘယံတုံမာကဘယံတုံမာကနောတိယနောတိယဆိုကြည့်ပါဘယံတုံမာကနောတိယတင်တို့အားကြောက်လန့်ခြင်းသည်မဖြစ်တော့ရာတင်တို့အားကြောက်လန့်ခြင်းသည်မဖြစ်တော့ရာမိမိဖတာဆိုကြည့်ပါ
Okay, Pamarishi. That's all you, Dwami Senya. Now to both Domino. Now to both Atanati at the Kegaba, Siamma Time Biva me. May. Yes, so what? May. Hopi. Nato go. Hopi. Sasson so what? May. Do go. Manishi. That's all you, simple sinity jammy. Maha to lily. Maha to yeshima. The way to lily party. Ero me bo. Tapi ye. Do ne pataya mezakelunga. A ekia. Ake. A ekia go. Tata letra yamino. Tajamulo. A mata. The way to. Maha to me. Me. Yabino. A tata letra yame. Hatu tan letra yame. Nakulum be babishi. That's all ye see a maga sasum tan be domi. Like papuzo bashi. De be and me. Nure can do. Aroki na tuki na sa. Aroki na tuki na sa. Sujiva. Dili ambe nurekandu. Aroki na tuki na sa. Okay, Mamari. Tupia shindo dile. Tupia shindo dile. Yoga ki apin about. Yoga ki apin about. Chanta yi apin about. Chanta yi apin about. Madugo sin sao shao do mu ja ba si gong tri. Mimi pa ta mimi sa song so ba. Okay, Mamarishi. Now to put on me, no, yet another day, Gaba. Then be that like so be ba. For the mata than me. Okay, for the ma piashi in that night. Mini pata so jiva. Okay. Bodhama tadana mi, bodhama piyashi tadana nai. Hopi no, that's all ye, siyama ga simpon si ni teme. Siyama de ma di mahatu, ala, mahatu li u de ma. Eri mahatu li ma lung ni te le paro, mi bo no, mi bo. Eri ma, tu ye shi ga zake lung u ji lai do, na nge shi. Tapsi ye, siyama ru atan tan tuya ma mo lo na nge ma ta ne. Hopi no, bido ma hatu longi de mi, na mi. Ye song so me so ye, goda ma ta ta na mi. Hopi no, simpong si ni pyo bido avi so ro, sa song tan bido me, lai pa buzo no. Neka mi no. Neka mi no. Goda ma ta ta na mi. Goda ma ta ta na mi. Goda ma piya shin ta ta na nai. Dile ta do ma lung yao cha go yi. Dile ta do ma lung yao cha go yi. Okay, that's all yin. Dwami sinya, siyama tiyame tingan sa li, bidwa bi shi. Ero tuye ao ka li jen pan na yang wo, siyama don na nai mo ne, puso bidwa bi na? Puso bidwa bi no? Puso bidwa bi so yin, siyama di, dwami siro go, samin na tiya tong sen li. Tiya tong sen li dwami no? Samyana diya tong se di. Okay, yapale ne ha ne se na pshipare shi. Yapale ne ha ne se ne sulu shi yin siyamaru ha atata le trayame hatu dan le trayame no. Atata le trayame hatu dan le trayame. Ero pa tuye atata nga yapale tapo no. Yapale tata kame pili hatu dan nga shiapo no. Topi tali go ti dhavi. Ti dhavi so yin siyama upama baby tema. Yeranatong te ga tabo, tamni jo siyaro re ga tabo, teita te ra vichu re ga tabo pa shi. Aku yeranatong te ga pali go taan bhi me, lai pa buzo wa, vi ke sha. Vi ke sha. Ayong yu te yao yue. Ayong yu te yao yue. Mimi pa ta so wa, vi ke sha. Ayong yu te yao yue. Okay, mamma vi, simong se ni pyo me no. Yapale hatu sha.
သူရဲ့စကယ်လုံးသူအဲ့ဒီပတ်စင်ရဲ့ရှေ့ကတော့ဘာလဲဆိုရင်ဂါငယ်ဂါငယ်ကိုဆရာမတို့အသက်တန်ထွက်ရမှာမဟုတ်လို့ဂါငယ်ရပ်ပလက်တက်ကဲဟုတ်ပြီနော်ဂါငယ်ရပ်ပလက်တက်ကဲပြီးတော့ရပ်ပလက်ဟတ်ထုရှအဲ့တော့ကဲရှပြည့်စုံပြောမယ်ဆိုရင်ဝီကဲရှရပြီနော်ဒါဆိုရင်တပါမင်းဆွေများအဲ့ဒါလေးကိုအစဆုံးတိုင်ပြပါတော့မင်းတေပတိပတ္တာတေပတိပတ္တာအမတန်ဝိကေရှအမတန်ဝိကေရှဆိုကြည့်ပါတေပတိပတ္တာအမတန်ဝိကေရှထိုယဟန္တာအရှင်တို့သည်ယဟန္တာအရှင်တို့သည်နိဗ္ဗာန်တတ်ကိုနိဗ္ဗာန်တတ်အာယုံယူတက်ရောက်၍အရဟတ္တဖို့သို့ဆက်ရောက်ကြကုန်၏ဟုတ်ကဲ့မိမိဘာသာဆိုကြည့်ပါတေပတိပတ္တာအမတန်ဝိကေရှထိုယဟန္တာရှင်တို့သည်နိဗ္ဗာန်သို့တက်ကိုအာယုံယူတက်ရောက်၍အရဟတ္တဖို့သို့ဆက်ရောက်ကြကုန်၏โอเคมามารีရှင်နောက်တစ်ပုတ်သွားမယ်เนาะတာမဏီကျော်တွေကဖြစ်ပါတယ်အခုအတိုင်ပြီးတော့မင်းเมชันนาพยานาพยาဟုတ်ပြီဆိုကြည့်ပါเมชันนาพยาဟုတ်ပြီအဲ့တော့ဆ iam တို့ကအဲ့လားเมชันဆိုတာကအသက်တန်လေးထွက်ရမင်းဟတ်ထိုးတန်လေးထွက်ရမင်းအဲ့တော့မာနဲ့ရပ်ပလက်ဟတ်ထိုးလေးနဲ့ဆိုတော့အရှိယမကိုအသက်တန်ထွက်တော့မာရပ်ပလက်တန်เมจันเนยับเล่ฮัททูเตเตเตชันเมชันซิมมงเซนนี่ပြောပြီးသားပြီရှင်းအစအဆုံးတိုင်ပြီးတော့မေလိုက်ပါပူဇော်ပါเมชันปนะตาตะนีเมชันปนะตาตะนีนาเอตันตารันนาเอตันตารันโอเควิปัตตนะเมฆะพลานิวิปัตตนะเมฆะพลานิตารันตารันဟုတ်ပြီအစဆုံးပြန်တိုင်ပြီးတော့မယ်နော်လိုက်ဆိုပါမေရှံပနတာတနေမေရှံပနတာတနေနာဧတံတာရံနာဧတံတာရံဝိပတ္တနာမေကဖလာနိတာရံဝိပတ္တနာမေကဖလာနိတာရံမိမိဖတာဆိုကြည့်ပါမေရှံပနတာတနေနာဧတံတာရံวิปัตตนาเมฆะพลานิตาระโอปีมัมมาริงาพยาตาตนะมาดอเอติตมาติหะอะเนมะโหเอติตมาติหะอะเนมะโหวิปัตตนาเมฆโพรีตาอะเนปาเปวิปัตตนาเมฆโพรีตาอะเนปาเปโอเคตบามิสิตินันนาตินันติมะสิเสี่ยมารุเมษาพยาရှင်ป่วนท้วนพอปอกลาติพยาရှင်งาหนีปิรอมาအဲ့လားအဆုံးအမသာသနာတော်တွေကိုဖော်ဆောင်ခဲ့တယ်။မြတ်စွာဘုရားရှင်အဆုံးအမသာသနာတော်တွေဖော်ဆောင်ခဲ့တာဒီအဓိကရွေချက်ကတော့ဘာဖြစ်စေချင်တာလဲဆိုရင်ဝိပဿနာကျင့်စေချင်တာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျန်နေပေါ့နော်တမထလမ်းစဉ်ကြီးဟာတကယ်တော့အနှစ်သာရမဟုတ်ဘူး။ဘုရားရှင်ပွင့်ထွန်းပေါ်ပေါက်လာခြင်းဒီဝိပဿနာကိုအဓိကကျင့်စေချင်တာ။နောက်ပြီးတော့မေတ္တရာဖို့တရားနိဗ္ဗာန်တရားကိုပဲရစေချင်တာ။ဒါကမှအနည်းတက်ဟုတ်ကဲ့နောက်တစ်ပုတ်ပဲကြံပါတော့တယ်တိဋ္ဌထေရဝိတ္ထုပါရှင်ပါဠိတက်တက်တိုင်ပြီးမယ်နော်နုပတ်နေရှင်တိနုပတ်နေရှင်တိစိတ်နိုင်မဖွဲ့ထားကိုစိတ်နိုင်မဖွဲ့ထားကိုဆိုကြည့်ပါနုပတ်နေရှင်တိစိတ်နိုင်မဖွဲ့ထားကိုဟုတ်ကဲ့မှန်ပါတယ်ဒါဆိုရင်စင်ပုံစင်ကြီးကဆရာမတို့ရပ်ပလက်ဟတ်ထူရှာသူရဲ့ရှိကကြတော့နာငေဒါကြောင့်မို့လို့အတက်တန်လေးထွက်ရမယ်ဆိုတော့နာငေရပ်ပလက်တန်နေနောက်ပြီးတော့ရပ်ပလက်ဟတ်ထူကာကြတော့အနောက်မှာပတ်စင်ကထပ်ပါတယ်။ဘာနဲ့ဘာနဲ့ဆင့်ထားတာလဲဆိုရင်နာငေနဲ့တဝင်းဘူးနဲ့ဆင့်ထားတာဒါကြောင့်မို့လို့ဆရာမတို့ရဲ့မူလပတ်စင်ဖြစ်တဲ့ရပ်ပလက်ဟတ်ထူနာတာရှန်တဝင်းဘူးလုံးကြီးတင်တိဟုတ်ပြီနော်နုပတ်နေရှန်တိဖြစ်သွားခြင်းဖြစ်ပါတယ်အစဆုံးတန်ပြီးတော့မယ်เนาะရေစတန်ရေစတန်နုပနေရှင်တိနုပနေရှင်တိဝေရန်တေတံဝေရန်တေတံဥပတံပတ
တမတိဥပတမတိကျန်တိုင်းပြီးမေဂေစတံဂေစတံနုပနေရှင်တိဥပနေရှင်တိဝေရံတေတံဝေရံတေတံဥပတမတိဥပတမတိမိမိဖတာဆိုပါဂေစတံဥပနေရှင်တိဝေရံတေတံဝါတမတိဟုတ်ပြီအကျဉ်သူတို့ကအကျဉ်သူတို့ကအမျက်ကိုစိတ်နိုင်မဖွဲ့ထားကုန်အမျက်ကိုစိတ်နိုင်မဖွဲ့ထားကုန်ထုံမြက်ဖြစ်နေတယ်ထုံနေရာမှာအလို့ပြင်ရမယ်နော်အမျက်ကိုစိတ်နိုင်မဖွဲ့ထားကုန်အမျက်ကိုစိတ်နိုင်မဖွဲ့ထားကုန်ထုံရံညိုးမဖွဲ့ကုန်သောသူတို့အာထုံရံညိုးမဖွဲ့ကုန်သောသူတို့ရံသည်မီးစီခန်းချောက်စီမီးတောက်တို့ရန်ဒီမီစီကန်တော်စီတောက်တော့ငင်းပြောင်းကင်းရှင်းလေဤငင်းပြောင်းကင်းရှင်းလေဤဒီနိဗ္ဗာန်သာဆိုကြည့်ပါရေစတံနုပနေရှင်တိဝေရံတေတံဥပတမတိအကျဉ်သူတို့ကအမြဲကိုစိတ်နိုင်မဖဲ့တာကုန်သူရံညိုးမဖဲ့ကုန်တော့သူတို့အားရန်ဒီမီးစီခန်းချောင်းစီမီးတောက်တို့ငင်းပြောက်ကင်းရှင်းလေတူနဲ့တူဟဲ့လားတူနဲ့တူပေါ့နော်အစင်မပြေတာတွေနောက်ပြီးတော့စိတ်ဆိုးစရာစိတ်ဆိုးစရာတွေပေါ့နော်ရှိလာတဲ့အခါမှာတဲ့အဲ့ဒါကိုအကြာကြီးဖြစ်ကြောတွေမရှိပါနဲ့ရညိုးတွေမဖွဲ့ပါနဲ့တဲ့နော်အကယ်၍သာရညိုးတွေဖွဲ့ထားမယ်ဖြစ်ကြောတွေရှိမယ်အာဃာတတွေထားမယ်ဆိုရင်တော့အဲ့တော့တူနဲ့တူအပြန်အပြန်အလန့်လန့်ရညိုးဖွင့်ရင်နောက်ပြီးတော့လက်စားတွေခြေရင်သူကနိုင်လိုက်သူကရှုံးလိုက်သူကပြန်နိုင်လိုက်သူကရှုံးလိုက်ပြတော့မှပြီးတော့မှမဟုတ်တော့ဘူးဒါကြောင့်မို့လို့ရညိုးမဖွဲ့တဲ့သူတွေသာလင်ဟဲ့လားမီးစီခန်းချောက်တဲ့စီမီးတောက်လိုပါပဲတဲ့အဲ့ဒီမှာပေါ့နော်အာကာရတွေအမုန်းတွေလုံးဝမရှိပဲအရှင်းပြောက်သွားနိုင်ပါလေတဲ့ရှင်ဟုတ်ကဲ့သူ့အတွက်လေ့ကျင့်ဖတ်မှတ်ရန်ကိုလည်းဆင်မတော်နိုင်နိုင်တော့တန်ပြပြပါပြီလားတန်ပြပြပြီနော်တန်ပြပြပြဆိုရင်ဆင်မကနောက်တစ်ပုဒ်တွားပါမယ်ရှင်ဆမျက်နာ135ပါရှိဆမျက်နာ135နံပါတ်6ဖြစ်ပါလေဝါနဲ့ဟာနဲ့စင်နာဖြစ်ပါလေရှင်ဝါနဲ့ဟာနဲ့စင်တော့ဟွာပေါ့နော်ဝါဟတ်တော့ဟွာဟုတ်ပြီနော်အဲ့လိုလေးဖြစ်သွားတယ်အသက်တန်လဲထွက်ရမယ်ဆီယမတို့တွေဟတ်ထိုးတန်လဲထွက်ရမယ်နော်မှတ်ထားပြီးနော်အဲ့တော့အသက်တန်နဲ့ပတ်သက်ပြီးတော့မှဆီယမတို့တွေပေါ့နော်ဒီမှာဆီယမတို့ပေးထားတဲ့ဥပမာမှာတော့နတ်သက်တန်ပေါ့နော်ဒီလိုမျိုးလေးထွက်ပေးထားတယ်ရှင်ဒါဆိုရင်ဆီယမတင်မဲ့ဥပမာလေးကတော့ဟဲ့လားတင်တာပါဝေယပါဝေယကဘိက္ခုဆိုတဲ့စာအုပ်ထဲကတခုနောက်ပြီးတော့ပင်စဘိက္ခုဝိထုဆိုတဲ့စာအုပ်ထဲကတခုပေါ့နော်အဲ့ဒီနှစ်ခုထဲကနေဥပမာပေးမှာပါဓမ္မမိတ်ဆွေများကိုပထမသင်မဲ့အကြောင်းအရာလေးပါဠိတက်တက်တန်ပေးမယ်နော်လိုက်ပါပူဇော်ပါဇိန်ပွားရှာတိဟုတ်ဆိုကြည့်ပါဇိန်ပွားရှာတိဟုတ်ကဲ့ရှင်အဲ့တော့ဝါဟထုအရှိယစကလုံးလေးဟာအလားစီဖြစ်နေတယ်အတက်တန်ထွက်တဲ့ခါကျတော့နတ်တက်တန်ထွက်တယ်ဇာခွဲလုံးကြီးတင်နတ်တာဇေဝါဟထူရေချဝါဇေပွားဟုတ်ပါပြီစိမုံစိနီးပြောပြီးသွားပြီအစဆုံးတန်ပြီးတော့မယ်နော်လိုက်ပါပူဇော်ပါခိတ်ပန်ဓမ္မံဝိဇာနာတိခိတ်ပန်ဓမ္မံဝိဇာနာတိဇေပွားသူပရတန်ယထာစေဝါတုပရတန်ယထာနောက်တစ်ခါတန်ပြေဦးမယ်ခိတ်ပန်ဓမ္မံဝိဇာနာတိခိတ်ပန်ဓမ္မံဝိဇာနာတိစေဝါတုပရတန်ယထာစေဝါတုပရတန်ယထာအမမရေရှာသည်ချိုးချင်းငန်ဆက်ဖန်ခါခြင်းရှာသည်ချိုးချင်းဆက်ဆက်ဖန်ခါခြင်းအေးကြည့်ဆိုတာဟုတ်ပြီပြန်တန်ပြီးမယ်ရှာသည်ချိုးချင်းငန်ဆက်ဖန်ခါခြင်းရှာသည်ချိုးချင်းငန်ဆက်ဖန်ခါခြင်းခီဤအရာတာကိုလှင်စွာတည်တကဲ့သို့ခီဤအရာတာကိုလှင်စွာတည်တကဲ့သို့ထိုစည်းကပ်သောပညာရှိသည်ထိုစည်းကပ်သောပညာရှိသည်တရားရတာကိုလှင်စွာတည်၏တရားရတာကိုလှင်စွာတည်၏ဟုတ်ကဲ့မှန်ပါလေရှင်မိမိဖတ်တာဆိုပါတော့ဟေးပန်ဓမ္မဝိဇာနာတိ
Sayyidu Pratan Yatha. Shabdi Tu Chinga Sya Pantam Okay, Mama Rishi. Talia led Mamma Serunale the Bob out there, Umani Bavena. Samaria Shali, ma Yata the cuckoo was ala yeti, Yata got choy, chore, nanying any. Chine set their panicari, go long did it, Shaga Yatao, go long did it, no? At the Lubabe, Alasia Maruria. Tiada go, sikap biroma na you think jali dari kamale. Tiada, yata ada kari dema, accounts of mala su biroma. Tiada yada go, tininswaza, tinianswa, tibari, de tabi me, malulum yoga puti lesuro, tinya shi, hopino, the kego, account a so a chow a cho, kudo a kudo go, weep and sensitive that the tinya shi be. Tiada yada, allow down county surago. Yemianji, Tibaro, eh? Pinsa big coup, which would egg out my bimeno? Like Babuzova, da do say whya. Say what do I like it or a good old ma? Say what do I like it or a good old ma? So da do say whya. Say what do I like it or a good old ma? Okay, Mamari, and all Simon Cindia upon it to do Babeshi, Siamarudi, same Huawe, no, same Huawe Suro, Siamma, a two Tamapio Robu, a Sasome, time Birome, like Babuzova, Gani Nat and Waro, Ta do. Ta do, same Huayat and Waro. Ta do, same Huayat and Waro. Kana dwara nai chito akudu ma. Kana dwara chito akudu ma. Sang si jin di kao yi. Sang si jin di kao yi. Singwa dwara nai chito akudu ma. Singwa dwara nai chito akudu ma. Sang si jin di kao yi. Sang si jin di kao yi. Mimi pata suwa. Kana dwara nai chito akudu เอาไปนะเป็นของเอามาสอดสีเจดีย์ดาวนี้เสวาดวาระ Kaya Dwara Mano Dwara Dwara Pnepale Shapa Hopino Yamalu Pyome Soye Yesi Takapao Na Takapao Nakao Sha Go Say Takapao Sobiro Takapao Ji Chapao Shine Piyashiha Yesi Nana Sha Go Say Deo Pajao Takapao Lu Pyo Lu Pyo Ale Soye Ayong Yong Yorego Awe Tren Lung Nai Lo Shi บ่มีเสียงยาชิเสี่ยม้าแยกคู่ญิสิตะกาปอกเลดิบ่มีเสียงตะนันตะนันตะเหมียวกูอคู่จิณีเดดิญินญาเดนำเมลีดิแลตุ่ยญาเดอ๋อเสี่ยม้าอ่ะดิเบ้กูไม่จิเบ้ฮู้เบ้กูจิไลดิโซราเนอ๋อเสี่ยม้าเอียดิเบ้บีนามาชิเดปริบอกะปิสิเลดิโอเสี่ยม้าญินญาเดดิโลမျိုးป้อเอ้อเอ้อธรรมเสี่ยม้าดิเบ้ฟัตติยาตู้งีเนตั่วแล่นเปียวเนเนาะเอ้อธรรมเมเสียงยาชิ เอ่อเสี่ยม้าเปียวจินน่ะล่ะแค่นี้เนี่ยลงเลยดิล่ะอเส้นโหขอได้จุปายอมยุ้มยุ้มบ่ลงနိုင်เลยอวินอถั่วลงနိုင်ตะโลเว้นาก็เลยอก้องซูอะนั่นยุ้มยุ้มบ่อวินอถั่วลงနိုင်เลยนักค้องก็เลยอก้องอซูอะนั่นยุ้มยุ้มบ่อวินอถั่วลงနိုင်เลยตัวดูชาฤโกฤสิทธิ์ดิดีใต้เนี่ยရှင်เอ้อรออายุยุ้มยุ้มอก้องซูโกอวินอถั่วลงနိုင်น่ะหมดพญาရှင်ดิญัสสีนานักค้องชา โกไสโกตะกาบ้าหลุตินซาพี่รอเปียวบาเดโอเคไอ้ตะกาบ้าตีกานี่อกุโตผิดเสียอายุนี่วินมะลาอองสร้างซี้บาเดเฮ้เสี่ยม้าเยตัวตัววินลาดาบลูโลอ่ะมั้ยแม่นน่ะป้ออายุนี่ญุญย่อรอวินลามาเว้ยลิโกอ่ะไอ้วินลาได้อายุบ่มาบาผิดเลยญัสสีเนี่ยเว้ยปัตตะยุยนาเนี่ยเว้ยปัตตะยุยนักค้องเนี่ยเว้ยปัตตะยุยชาเนี่ยเว้ยปัตตะยุยไอ้วินลาได้อายุบ่มาโลบะโดตะโมหะผิดเปลี่ยนมิต้องเปลี่ยนละปีโซเย
Taha Patitali, Akutu Pietara. Yoni Dominati Karalu Kore, Nalondin Kongongli Tala Biso Yeno, Kudori Pietara. Taja Molo, Akutu Kudu Mapia, Kowago, Papia Male, Sansi Yamashi, Tabu Piorava, Edelori Sansi Nay, Accounts of Mabi, Yabino. Tu hai detto che non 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 hai detto Yabi, ero dinti ya witu dega de bo, tappa data witu dega de bo, nepo go, uva bi meno. Siamma a kuna batigo, uva ma birome, lai papuzova. Mong la ru bo. Mong la ru bo. Mong la ru bo. Tui wido da bo si di pieleye. ໄດ້ເວີ້ດໍຕະບໍຊີດີຄິດເລແຍສຸດຈີວ່າມໍລູບໍຣີເວີ້ດໍຕະບໍຊີດີຄິດເລແຍໂອເຄມາມີສັນຍາເສມົນຊິນີ້ຈີດໍແມ່ລາຈີຫັດໂທລາຈີຫັດໂທສໍດໍຕຸຍແຊຍສະກະລົງຫມໍຈີໄລດໍບາເລສໍດໍມາຕະຊາວງີຫມູຖ້າພຽງຍີຕຸອາຊີຍສະກະລົງແນ່ເລອັດຕັນທະຍາແມ່ສໍດໍມາຕະຊາວງີນາຕາໂມ ဟုတ်ပြီเนาะဆ्यामတို့ကလာကြီးနဲ့ပတ်သက်ပြီးတော့မှာဆ्यामတို့တွေကအများနဲ့တက်တန်ထွက်ရမယ်အဲ့ဒါဒီကြီးပြီးပါလားနာငယ်တက်ကလေးကြီးပြီးเนาะအပေါ်မှာအတက်တန်ထွက်ဆိုတဲ့နေရာမှာနာငယ်တက်ကလေးထွက်ပြီးပါလာကြီးကိုလေနာငယ်တက်ရေပြီးတော့ဟတ်ထိုးတန်ရေထွက်ရမယ်ဒါကြောင့်မို့လို့ဆ्यामတို့မတချောင်းငင်နာတာမုံပြီးတော့လာကြီးဟတ်ထိုးလှ ဒါပေမဲ့လာကြီးကအတုံးနေတယ်လေဆ्यामတို့အငဲတန်းအတုံးများတဲ့စကယ်လုံးဒီလာကြီးအစားလကိုပဲအတုံးများတယ်ဒါကြောင့်မို့လို့အတန်ထွက်မှာအတန်ထွက်ရေးတယ်ဆိုတော့ဟဲ့လားလာဟတ်ထိုးလှနေပဲရေးပေးလိုက်တာဟုတ်ပြီနော်အဲ့ဒါအတန်ထွက်ရေးတာတကယ်စကယ်လုံးကလာဟတ်ထိုးလှမဟုတ်ဘူးနော်ပါဠိကိုရေးမယ်ဆိုဒါပဲရေးရမလဲလာကြီးဟတ်ထိုးပဲရေးရမယ်အတန်ထွက်မို့လို့ อัญญานาเลเมสเกลงล้วยได้สเกลงโหยี้ไปเลยลูกแม่ครับพี่เนาะอสังสงตันไปတော့มั้ยရှင်ไลฟ์ปาปูซอเนาะนะโมนีนะมุนีโหตินะโมนีนะมุนีโหติมงคลรูปออเวตตุมงคลรูปออเวตตุสุจีวา นะโมนีนะมุนีโหติมงคลรูปออเวตตุโอเคมามาเลยสิ้นสิ้นนี้กาญะภิกษุสิ้นสิ้นนี้กาญะภิกษุตุยเวดอตะบอสิติภิเลยะตุยเวดอตะบอสิติภิเลยะอติปัญญาไม่ใช่เบเลยะอติปัญญาไม่ใช่เบเลยะมุนีนี้ดีมะภิกษุมุนีนี้ดีมะภิกษุนิมิภาตาสุจีบา นาโมนีนาโมนีโอติโอลารูปออเวตตุสิ้นสิ้นนี้กาญะภิกขุวิโรธโมสิติภิเลยะอติปัญญาไม่ใช่เบเลยะมุนีนี้เป็นสิ่งโอเคโซโลราก็เลยบางทีเนี่ยตุจิเองใต้ๆสิ้นๆเงียบๆตะๆอินทรีย์ရှိနေတဲ့ပုံစံမျိုးပေါ့เนาะစကားတွေလည်းမများဘူး ဟဲ့လားတိတ်တိတ်ဆိတ်ဆိတ်ငင်းငင်းတက်တက်ပုံစံနဲ့တော့နေနေတာပဲဒါပေမဲ့အဲ့ဒီသူဒီတွေ့ဝေတက်တက်သဘောရှိနေတယ်အသိဉာဏ်ပညာလည်းတကယ်မရှိဘူးဆိုလို့ရှိရင်တဲ့သူကသာသူဥပမာပေါ်အင်ဒရီတခွဲသားနဲ့ငင်းငင်းဆိတ်ဆိတ်နေနေပါစေအဲ့ဒီသူဟာမုဏိလို့မခေါ်ဘူးတဲ့ဆရာမရေးသားဆိုရင်မုဏိရပါလေလို့မေးစရာရှိတယ်နှုတ်တက်နေရာလေးရေးထားပါလားဆရာမပြောပေးမယ်နော်မုဏိမူညာခြင်း ဘုန်းကြီးမြတ်ကြီးစိတ်စိတ်နေတော့အကျင့်ရှိသူစိတ်စိတ်နေတော့အကျင့်ရှိသူစရင်မြန်ပညာပြည့်စုံသူမြန်ပညာပြည့်စုံသူစိတ်စိတ်နေတော့အကျင့်ရှိသူမြန်ပညာပြည့်စုံသူရပြီနော်အဲ့တော့
နောက်တစ်ခါနောက်အောက်တစ်ချောင်းမှရေးမယ်မုနိရဲ့အောက်တက်တက်မှာပဲရေးမယ်မုနိန္ဒလို့ရေးမယ်မုနိန္ဒမုနိန္ဒကဘယ်လိုစလုံးပေါင်းလဲဆိုရင်မတစ်ချောင်းငယ်မှုနောက်ငယ်လုံးကြီးတင်နိပြီးရင်သူ့ရဲ့နောက်ကနောက်ငယ်ရဲ့ဓာတ်တွေးရဲ့ဆင့်လိုက်ရှင်အဲ့ဒါကိုမုနိန္ဒလို့ခေါ်တယ်မုနိန္ဒညီမြချင်းဖျားရှင်အပေါ်မြေလောက်ထားလိုက်အပေါ်လေးလည်းလောက်ထားလိုက်ဒါနဲ့ဒါမလို့ဒီဟာပဲလုပ်မယ်အခုနော်ရပြီလားရပြီနော်ဒါပြင်အခုစတဲ့မှာလည်းပြောထားနော်စိတ်စိတ်တော့နေပါလေဒါပေမဲ့တွေးဝေးတယ်အသိပညာမရှိဘူးဆိုရင်ဘာဖြစ်လဲပြေဝေးတဲ့အသိပညာမရှိဘူးဆိုရင်မုနိလို့ခေါ်လို့မရပါဘူးတဲ့ရပြီနော်မုနိရဲ့မူရင်းအဓိပ္ပာယ်ကတော့ဟဲ့လားစိတ်စိတ်နေတော့အချင်းရှိသူဉာဏ်ပညာပြည့်စုံသူနှစ်ခုတွဲထားတာနော်ဒါကြောင့်မလို့စိတ်စိတ်ကလေးနေပြီးတော့အသိဉာဏ်ပညာတကယ်မရှိဘူးဆိုရင်သူ့ကိုမုနိလို့ပြောလို့မရဘူးတဲ့နောက်တစ်ခုသွားမယ်ရှင်တပ္ပဒါတဝိထုတွေကဖြစ်ပါတယ်ဆံမတိုင်ပြေးတာလိုက်ဆိုပါဒန်လန်တန်လှန်ဟုတ်ပြီနော်ပြန်တိုင်ပေးမယ်တန်လှန်တန်လှန်ငင်းမြန်စွာငင်းမြန်စွာဆိုကြည့်ပါတန်လှန်ငင်းမြန်စွာဟုတ်ပြီလာလာကြီးဟတ်ထိုးမှာပေါ်ကတိတိတင်လေးလဲပါတယ်ဆိုတော့လှန်ပေါ့သူရဲ့ရှိတာစကယ်လုံးကိုကြည့်လိုက်တော့ဓာတွေးအဲ့ဒီဓာတွေးကိုအသက်တန်လဲထွက်ရမယ်ဆိုတော့ဓာတွေးနတ်တာဒန်ပြီးတော့လာဟတ်ထိုးတိတိတင်လှန်လို့ကြီးတာလာဟထိုးဒီအသုံးရတဲ့စကားလုံးကိုအစားသွင်းလိုက်ခြင်းပဲဖြစ်တယ်။တကယ်ပါဠိပတ်စင်မှာတော့ဒီစကားလုံးကိုမရေးရဘူး။သူရေးထားတဲ့အတိုင်းနဲ့လာကြီးဟထိုးတိတိတိလှန်မဲရှင်။အခုဆ iam မရှင်းပြီးသွားပြီဆိုတော့စဆုံးတန်ပြီးတော့မယ်။လိုက်ပါပူဇော်ပါရှင်။အေကာဟံဇီဝိတံအေယံဇီဝိတံတေယောတေယောဝရိယာရပ်ပတောတန်လန်ဘီရီယာဟုတ်ကဲ့ဟုတ်ပြီစာနေနေရှည်တော်လေးဖြတ်ပြပြီးတော့တိုင်ပြီးတာအများကြီးဆိုရှာလေးလိမ့်ပါဆိုလို့လေအဲ့တော့ဆရာမကပြန်ပြီးတိုင်ပြီးတော့မယ်နော်ဧကဟဧကဟံဇီဝိတံတေယောဧကဟံဇီဝိတံတေယောဝရိယာရပ်ပတောတန်လန်ဆိုကြည့်ပါဧကဟံဇီဝိတံတေယောโอเคยาพี่ရှင်ငင်းမြန်စွာဝရိယအားထုတ်သောပုဂ္ဂိုလ်ဤငင်းမြန်စွာဝရိယအားထုတ်သောပုဂ္ဂိုလ်ဤတရေမြအသက်ရှိခြင်းသည်မြတ်ဤတရေမြအသက်ရှိခြင်းသည်မြတ်ဤโอเคရပါပြီမိမိဖာတာဆိုကြည့်ပါဧကဟံဇီဝိတံတေယောဝရိယရပ်ပတောတံမမရင်မိချင်းဖတ်မဲ့ရံများတိုင်ပေးပြီးပြီလားတိုင်ပေးမတိုင်ရသေးဘူးအဲ့ဒါဆိုရင်ဒီကတိုင်ပေးပြီးဆမင်းလာ136ဒါဆိုရင်ဒီမမိစင်များရှင်ဆရာမတို့တင်ရမယ့်တင်ကန်းစာတစ်ပိုင်းဒီလောက်နဲ့ပဲရပ်နားပါမယ်10မိနစ်ခန့်နားပါမယ်ဒီမမိစင်တင်နန်းတင်နန်းသူများညောင်ညာဖြေပါ။ဗိုက်စာရင်လည်းတစ်ခုခုစားပါ။ပြီးမှပြန်စမယ်နော်။အားလုံးကျေးဇူးတင်ပါတယ်ရှင
ောင်းမိမိနော်အမီမီနဲ့ပြန်မယ်နော်ငါကမချစ်စုပြောတယ်ပုံရစေယူတာမမေစင်တင်နနာတင်နေသူများအားလုံးမင်္ဂလာပါရှင်မင်္ဂလာပါရှင်โอเคကျမတို့တင်နန်းလေးပြန်လည်စတင်တော့မှာဖြစ်ပါတယ်အားလုံးမင်းနေရာယူပေးကြပါနော်โอเคရှင်ဒါဆိုရင်တင်နန်းလေးပြန်လည်စတင်နေနေနဲ့ကျမတို့ဒီနမောတတ၃ချိန်ပူဇော်ပါမယ်နော်နမောတတတကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တโอเคအလုံးမရပါပြီရှင်မမေးစင်များလူဆောင်နေတော့ပြီနော်ဒါဆိုရင်ဆင်မတင်ရမယ့်သင်ခန်းစာလေးဆက်လက်ပို့ချပေးမယ်ရှင်မမေးစင်များကြည့်ရမယ့်ပါဠိပတ်စင်မဆုဆောင်ရဲ့စာမျက်နှာကတော့139ဖြစ်ပါတယ်စာမျက်နှာ139ကိုအားလုံးကြည့်ပေးပါစာမျက်နှာ139โอเคပူဇော်မယ်နော်အဝဲပြီးတသည်ဝဲပြီးတဝင်းဘူးနာငယ်မအကြရာပေါ်တို့စင်နိုင်ပုံဒီတစ်ခါကကြတော့ဆရာမတို့ကဟာလားအဝက်ပြီးတဲ့တတလုံးနဲ့ပဲအဲ့ဒီတတလုံးနဲ့ကနေကျန်တဲ့အခေရာတွေပေါ်လိုက်လိုက်စင်လာရခင်တော့ဆိုလို့ရှိရင်အရှိန်ကစင်တဲ့အခေရာတွေကကွဲပြားတယ်လေဥပမာရှိန်ကစင်တဲ့အခေရာတွေဟာကာကြီးတို့စာလုံးတို့တတလင်းကျိတ်တို့တဝင်းဘူးတို့အဲ့လိုမျိုးတွေဖြစ်ရင်ဒီမှာကွဲပြားမယ်လေကွဲပြားပြီးတော့အနောက်ကစင်တဲ့စကလုံးကအတူတူလေးကြီးပဲဘယ်ပေါ်မှာစင်နေဘယ်ပေါ်မှာစင်နေဆိုပြီးတော့ဒီလိုမျိုးသွားတာဒီတစ်ခါကြတော့ဆရာမတို့တွေကအရှိယစကလုံးကတလုံးနဲ့ပဲရှင်။တဆိုတဲ့စကလုံးလေးရတဲ့။သူဆင့်လို့ရတဲ့စကလုံးက၄လုံးရှိပါတယ်တဲ့။အဲ့ဒီ၄လုံးရဲ့နာမည်ကတော့တဝင်းပူရဲ့၊နာငယ်ရဲ့၊မရဲ့။နောက်တစ်ခါကြာလို့ရှင်ရေဟိုအောက်မှာကြာတော့ပေါ့နော်ထပ်စစ်ပြီးတိုးပြထားတာ။ဟေးအဲ့ဒါလေးရဖြစ်ပါတယ်တဲ့နော်။တကယ်ဆင့်ရမှာတဝင်းပူရဲ့၊နာငယ်ရဲ့၊မရဲ့ပေါ့နော်။အဲ့တော့အောက်မှာကထပ်စစ်တိုးပြထားတယ်ဆိုတာလေ။ဟလာဆရာမတို့ဒီတဝင်းပူကိုပဲနောက်ထပ်ရပေါက်နဲ့ဆက်ထားတာ။အဲ့ဒါလေးကဘယ်လိုလေးလဲဆိုတာဆရာမပြီးတော့သင်ပေးမယ်လေ။အခုလုံးလုံးစေဆရာမတို့ပါချင်မလဲဆိုရင်စရာကွက်ကိုကြည့်လိုက်မယ်ရှင်။စရာကွက်ကလေးမှပါလာလဲဆိုရင်အခိယာလာတယ်၊စင့်ပုံလာတယ်၊ပြီးတော့ပါဠိနဲ့တန်တွက်ကလေးလာတယ်ရှင်။ပြီးတော့မြန်မာပြန်လာပါတယ်။အားလုံးကြည့်ထားတယ်နော်။ Okay ကြည့်ထားတယ်ဆိုရင်ပြီးရင်ဆရာမတို့ပြန်သွားမယ်။အဲ့ဒီမှာပေါ့ဆရာမတို့စင့်မဲ့စကလုံးတာဝင်းဘူးရဲ့၊နာငယ်ရဲ့၊မရဲ့ရေးထားတယ်။ပြီးတော့အောက်နံပါတ်၄မှာကတော့ဆရာမတို့စင့်မဲ့ဒီတဝင်းပူပဲနောက်ထပ်ရာောက်ကလေးကိုထပ်တိုးပြီးတော့ရေးထားတယ်။ရာောက်ကလေးထပ်တိုးပြီးရေးထားတာဘလို့ဆိုတာနောက်တော့ပြောမယ်နော်။အခုလောလောဆယ်ခဏဒီထိရသွားပြီ။အဲ့တော့စင့်ပုံကိုကြည့်လိုက်ပါ။တနဲ့တဝင်းပူနဲ့စင့်ထားတာဒီတွေ့တယ်နော်။အပေါ်တလုံးအောက်တလုံးစီရေးထားတယ်။နောက်တနဲ့နာငယ်နဲ့စင့်ထားတာလည်းတွေ့တယ်နော်။အပေါ်တလုံးအောက်တလုံးရေးထားတယ်ရှင်။နောက်တနဲ့မနဲ့လည်းစင့်ပုံစင်ကြီးလေးရေးထားတယ်။နောက်နံပါတ်၄တားရဲ့တဝင်းပူရဲ့ရာောက်ရဲ့စင်နာတော့အဲ့ဒီပုံစံလေးရေးပြထားတယ်ဘလို့ရေးပြထားလဲဆိုတော့တားရဲ့အောက်မှာဗာလေးလဲဆိုတော့တဝင်းပူလေးပြီးတော့ရာောက်ကိုနောက်တစ်လုံးမစင်တော့ဘူးเนาะဓမ္မမင်းစီတင်တန်းသားတင်တန်းသူများဆရာမအရင်ကတင်ခဲ့တယ်လေရာောက်ကဘာကိုပြောတာလဲဆိုရင်ရာောက်နဲ့စင်နေဆိုရင်ရာောက်ဒီဘာလဲရရင်ဟုတ်တယ်เนาะရရင်လို့တင်ခဲ့တယ်နောက်တစ်ခါဓမ္မမင်းစီတို့ကိုရှင်းကတင်ခဲ့တာနောက်တစ်မျိုးရှိသေးတယ်ရပ်ပလက်နဲ့စင်တာရပ်ပလက်နဲ့စင်နေဆိုရင်ရပ်လက်စင်တာကိုဘယ်လိုမျိုးရေးရလဲရပ်ပင်းအဲ့လိုတင်ခဲ့တယ်ဟောင်းနေစင်ရေရရဲ့ဒါကြောင့်မဟုတ်လို့အခုနံပါတ်၄မှာကြီးလိုက်ပါတာရဲ့တဝင်းပူရဲ့ရာောက်ရဲ့စင်ထားတာကိုတာရဲ့မှာရာောက်အစာပါလေးရေးလိုက်တယ်ရရဲ့လေးရေးလိုက်တယ်ဒီတိရသွားပြီရသွားပြီဆိုရင်စင်ပုံဒီဆရာမရှင်းပြသွားပြီရှင်နည်းနည်းလေးကြွက်ကြည့်လိုက်ဆရာမအဲ့ဒါစင်ပုံတီဆရာမရှင်းပြသွားပြီရှင်းပြသွားပြီဆိုရင်ဒီဘက်ကပါဠိနဲ့အတန်အတွက်နဲ့ပေါ့နော်ပါဠိနဲ့အတန်အတွက်ကိုဆရာမတိုင်ပေးပါမယ်လိုက်ပါပူဇော်ပေးပါနံပါတ်1ကနေ1 2 3 4နော်ဆက်တိုက်ပူဇော်ပေးသွားမယ်ဒါရဲ့ပုတ်တက်တတပုတ်တက်တတထိတ်လန့်ထိတ်လန့်ပြန်တိုင်ပေးမယ်ပုတ်တက်တတ
ထိတ်လန့်ထိတ်လန့်တဏိဟတဏိဟအစေအစေကတ္တမကတ္တမအပင်ကြောင့်အပင်ကြောင့်ဘတ္တရာဘတ္တရာတရေအိတ်တရေအိတ်ဟုတ်ပြီဆရာမတို့ဓမ္မမိတ်ဆွေတို့လက်ခံရေးကလေးတွေမြေမျိုးကိုင်တယ်လေတင်ရေးအိတ်ကလေးတွေလက်ခံရေးလေနောက်ခါကျတင်ရေးအိတ်လို့မပြောနဲ့နော်ဘယ်လိုပြောမလဲအတ္တတရာလို့ပြောမယ်နော်ဟုတ်ပြီလားအတ္တတရာယူခဲ့ပါလို့ပြောနော်အဲ့ခါကျရင်ပါလဲတင်ရေးအိတ်ယူခဲ့ပါလို့ပြောနော်မှတ်ထားတော့ဟုတ်တော့သူ့ကိုဝတ်တော့လို့မခေါ်ပါနဲ့တဲ့မိချီကိုလို့ခေါ်ပါတယ်ကဲဟုတ်ပါပြီဒါပါမင်းစင်များဒါဆိုလို့ရှိရင်ဆရာမတို့ရေးကြည့်မယ်နော်အဲစစ်မုံစင်နီးလေးကြည့်မယ်ရှင်စစ်မုံစင်နီးလေးကိုကြည့်တော့မယ်နံပါတ်1နံပါတ်1မှာဆရာမတို့ကြည့်မှာဒီတောက်နဲ့တောင်ဝင်းပူနဲ့ဆင်နာကိုကြည့်မှာဟုတ်ပါလားဟုတ်တယ်နော်တောက်နဲ့တောင်ဝင်းပူနဲ့ဆင်နာကိုကြည့်ပြီးသွားပြီကြည့်ပြီးသွားတော့သူ့ရဲ့ရှေ့ရစကတုံးကိုကြည့်လိုက်မယ်ဘာပဲလဲဆိုတော့တောင်ဝင်းပူပဲဒါဖြစ်ရင်ဆရာမတို့တောက်နဲ့တောင်ဝင်းပူရဲ့ဆင့်ထားတာရဲ့ရှေ့ရတောင်ဝင်းပူတဝင်းဘူးဆိုတော့ဘလို့တန်ထွက်မလဲဟဲ့လားဆရာမတို့အတက်တန်လဲထွက်မယ်နောက်တစ်ခါကျရင်မူလအတန်နေလဲထွက်ပြီးရမယ်အဲ့ဒီအတွေ့အရင်ဦးဆုံးလေးအောက်မှာစီမင်းလေးရှိပါတယ်လိုက်ပါပူဇော်ပေးပါပတ်စင်နှလုံးစလုံးအတန်ထွက်ရသည်ပတ်စင်နှလုံးစလုံးအတန်ထွက်ရသည်ကျန်တိုင်ပေးမယ်ပတ်စင်နှလုံးစလုံးအတန်ထွက်ရသည်ပတ်စင်နှလုံးစလုံးအတန်ထွက်ရသည်ဒါမှမဟုတ်စေတင်နာနာတင်နေတင်များကအဲ့ဒီနှလုံးစလုံးဆိုတာလေးကိုကွင်းဆောင်ကွင်းပိတ်ကလေးလှုပ်ထားပေးပါလားကွင်းဆောင်ကွင်းပိတ်ကလေးလှုပ်ထားပေးနော်အဲ့ဒီရဲ့အမှနေရာလှုပ်ကလေးရှိတယ်ရှင်ဆီယမ်မလည်းရေးစီကျင်တာလေးရေးပေးပါနော်နေရာလှုပ်ကလေးရှိတယ်ရေးပေးပါဒီဘက်ကလေးကိုတူရေးရှေ့လေးကိုတူရေးဒါမှနေရာဆက်မှာရေးပေးပါရှင်အတက်တန်အပေါင်းပတ်စင်နှလုံးစလုံးပတ်စင်နှလုံးစလုံးအတန်ထွက်ပြီးပါအတန်ထွက်ပြီးပါဒါဖြင့်မမေးစင်များဘာလုပ်ရမလဲအတက်တန်လဲထွက်ရမယ်အဲ့ဒီပတ်စင်နှလုံးစလုံးရဲ့အတန်လဲဘာဖြစ်ရမလဲထွက်ရမယ်ကဲဒါကိုသိသွားပြီအခုပြောလေးဆိုတော့အခုနံပါတ်1ကိုကြည်ပါဆရာမတန်ပြီးတာလိုက်ဆိုပါအောင်ဥဒ္ဒတ္တဟုတ်ပြီကြည်တော့မယ်ဟောဆရာမတင်ပါသည်တနဲ့တန်ဝင်းဘူးနဲ့ဆင်လာပါရှင်သူရဲ့ရှေ့ရစကလုံးကိုကြည်လိုက်တော့တန်ဝင်းဘူးဟုတ်ပြီနော်တန်ဝင်းဘူးနှလုံးဆင်ထားတာကိုနောက်မှပြောမယ်အဓိကပြောမယ်တန်ဝင်းဘူးပဲပြောမယ်ဒါဖြစ်ရင်တန်ဝင်းဘူးရဲ့အနောက်ကပတ်စင်ကကြတော့တရဲ့တန်ဝင်းဘူးရဲ့အခုဆရာမတို့စီးမြင်ရပါတယ်လေအတန်တန်လဲထွက်ရမယ်ပတ်စင်နှလုံးစလုံးနဲ့အတန်ထွက်ရမှာဖြစ်တဲ့အတွက်ကြောင့်တန်ဝင်းဘူးကိုတနဲ့တတ်တော်မယ်တနဲ့တတ်တယ်ဆိုလို့ရှိရင်တန်ဝင်းဘူးတတ်တဲ့အဲတန်ဝင်းဘူးတတ်ပဲဆရာမတို့ရေးရတယ်ဒါကြောင့်မို့လို့တန်ဝင်းဘူးတတ်တာတက်ရပြီနော်ပြီးတော့ငကိုမူလပတ်စင်နှလုံးစလုံးကဘယ်လိုနဲ့ဘယ်လိုလဲတာရေတာတန်ဝင်းဘူးရေတာတတာဟုတ်ပြီလားဒါကိုပြောတာဒါကြောင့်တက်တဒရပြီနော်တက်တဒရပြီနော်အဲ့ဒီရပါပြီဒါဖြင့်အပြည့်အစုံပြောတော့မယ်အပြည့်အစုံပြောမယ်ဆိုရင်တမတင်ခြင်းတဲ့အကြောင်းအရာပြောပြီးရှေ့ရစကလုံးကိုကြည့်မယ်ရှေ့ရစကလုံးကအခရာဥပြီးတော့တာဝန်ဘူးနှလုံးဆင်ဆိုတော့အခရာဥကိုတာဝန်ဘူးတတ်တော့ဥပေါ့အတန်အတွက်ရေးတယ်ဆိုတော့အခရာဥနဲ့မရေးတော့ဘူးလေအများသုံးတဲ့စကလုံးဘာကိုသုံးလိုက်လဲအောက်ကိုသုံးလိုက်တယ်ဒါကြောင့်အတချောင်းငင်တတာအိုအတချောင်းငင်ရပါလေဥဟုတ်ပြီနော်အခေယဥနဲ့အတူတူပဲသူကအတချောင်းငင်ရဥအဲ့တော့အသက်တန်ထွက်မယ်ဆိုတော့အတချောင်းငင်တတာအိုပြီးသွားပြီကျန်တဲ့တာဝန်ဘူးတစ်လုံးဒီအနောက်ကတာနဲ့တာနဲ့ဆင့်ထားတာနဲ့သွားပြီးပတ်သက်တော့ပါလေတတတာဆက်ဆက်ရှင်းပြီးသွားပြီဒါကြောင့်မို့လို့ပြည့်စုံစုံပြပါအိုတတတာရပြီနော်ထိတ်လန့်တာလေနောက်ခါကြလို့ရှိရင်ဓမ္မမင်းစင်များထိတ်လန့်ပြီဆိုလို့ရှိရင်ဘယ်လိုပြောမလဲ
ဩတတတာဩတတတာအဲ့ဒါဘာဖြစ်တာလဲအမလီထိမ့်လန့်လိုက်တာထိမ့်လန့်လိုက်တာအဲ့လိုပြောပေါ့ဟုတ်ပြီလားဩတတတာဩတတတာဆရာမတို့ပါဠိသင်တာအလကားမဖြစ်အောင်လေဟုတ်ပြီနော်နောက်တစ်ခုသားမယ်ရှင်နောက်တစ်ခုသားမယ်ဟောဘာလာလဲဆိုတော့တဏိဟကြည့်မယ်နော်တဏိဟတဏိဟကိုစိတ်ပုံစင်ကြီးကိုကြည့်မယ်ရှင်ဆရာမတို့သင်ပါကတနဲ့နငယ်နဲ့ဟုတ်လားတနဲ့နငယ်နဲ့ဆင်ထားပြီဒါမဲ့သူရဲ့ရှေ့ကစကလုံးကိုကြည့်လိုက်တော့တဝေထိုးပဲရှိတယ်တစ်ခါတီးတန့်တစ်လုံးမရှိဘူးလေမရှိတာဖြစ်တဲ့အတွက်အသက်ပန်ဆိုစရာမလိုဘူးဒါကြောင့်မို့လို့သူ့မူလရှိတယ်အဲ့ဒါပါဠိပတ်စင်နှလုံးကိုပဲဆရာမတို့ကအတန်ထွက်ပြီးဆိုလိုက်တော့တဝေထိုးတရေအော်မဟုတ်ဘူးနော်အော်မဟုတ်ဘူးတရေတတဝေထိုးနာငယ်ရေနေတနေဟာရေဟတနေဟရပြီနော်တနေဟအဲအဲ့လိုမျိုးအဲအဲ့ဒါတော့ဗာလဲဆိုရင်အစေးတဲ့ကဲနောက်တစ်ခုသွားမယ်နံပါတ်3ဖြစ်ပါတယ်အဲ့ဆိုပါဦးကတ္တမကတ္တမဟုတ်ပြီကဲဒါဆိုလို့ရှိရင်ဆရာမတို့စင်မုံစင်ကြီးကြည့်မယ်ရှင့်ဆရာမတင်ပါသည်တနဲ့မနဲ့တနဲ့မရဲ့ရှိမှာသူရဲ့အခေယာကဘာလဲလေကကြီးဆရာမတို့ရဲ့စီမင်းကဘလို့လဲအတတ်တန်အပေါင်းဘာဖြစ်လဲပတ်စစ်နှလုံးစလုံးအတန်ထွက်ရမည်လို့ပြောထားတာမို့လို့ဟောအတတ်တန်ထွက်တော့မယ်ကကြီးကိုတနဲ့တတ်တာကိုဆရာမတို့ကတဝင်းဘူးတက်နေပဲတက်ရမယ်လို့ရခင်ကလည်းတင်ထားပြီးသားဒါကြောင့်မို့လို့ကကြီးတတကပြီးတော့မှတရေတမရေးချမကတ္တမရပြီနော်အပေါ်တရေအောက်ကမကိုရေးချရထည့်လိုက်တော့ကတ္တမဟောအပေးချောင်းနဲ့ပြီးသွားပြီနောက်ဆုံးတစ်လုံးနံပါတ်၄ရောက်ပါပြီနံပါတ်၄မှာတော့ဘသူတွေပေါင်းဆက်ထားတာလဲဆိုရင်တရေတရေရောက်ောက်ရေအဲ့ဒါကိုပတ်စင်ပုံစံနဲ့ဆရာမတို့ကရေးတော့မယ်ရှင်ရေးတော့တနဲ့တကိုအရင်ဆုံးဆင့်ထားလိုက်တယ်ရောက်ောက်ဒီသူ့ကိုကိုစားပြုတာဒီပါလဲဆိုတော့ရက်ရက်ဒါကြောင့်မလို့ဆရာမတို့ကတနဲ့တနဲ့ကိုအပေါ်ကပါလို့ထားတယ်ရက်ရက်ကလေးလှုပ်ထားလိုက်တယ်ဟုတ်ပြီနော်ဒါဒီတရေရောက်ောက်ရေပေါင်းထားတာလို့သိပေးပါရှင်ဒီပြည်ဆိုတော့ဆရာမတို့ကအတန်ပါဠိအတန်အတွက်ကိုသင်တော့မယ်ပါဠိအတန်အတွက်ပါဠိအတန်အတွက်မှာဓမ္မမိတ်ဆွေများသူရေးထားတာလေးဆရာမတန်ပေးတာဖတ်ပါဘတ်တတရာဘတ်တတရာတည်ရေးအေးတည်ရေးဟုတ်ပြီအဲ့တော့ဓမ္မမိတ်ဆွေများရှင်ဆရာမဒီဒီမှာပေါ့နော်ဓမ္မမိတ်ဆွေတို့ကိုဘာလို့ပြောခြင်းလဲဆိုရင်ဒီရာကောင်းနဲ့ပေါင်းထားတာလေးနဲ့ပတ်သက်ပြီးစာမျက်နှာ131ကိုအရင်ဆုံးကြည့်ပေးပါလားစာမျက်နှာ131စာမျက်နှာ131โอเคကြည့်လိုက်ပြီအဲ့ဒီမှာဆရာမတို့တွေရောက်ောက်တည်တွေ့လားရှင်တွေ့တယ်เนาะရောက်ောက်တည်မှာဆရာမတို့တွေဟာဟာဘယ်လိုမျိုးတွေထွက်ရမလဲစင့်ပုံတွေမှာပါတီရေးပြထားတယ်ရရစ်တွေရေးပြထားတာတွေ့လားကကြီးနဲ့ရာကောင်းနဲ့ဆိုရင်ရဟိုဆရာမတို့ဘလို့ရေးတယ်ကြဒါမျက်စိအမြင်ကတော့ဘာဖြစ်လဲကြဒါပေမဲ့အဲ့ဒီကြဒီပါဠိပတ်စင်ဟုတ်ပြီလားဒီလိုမျိုးပေါ့နောက်တစ်ခါကြားလို့ရှိရင်ကောင်းငယ်နဲ့ရာကောင်းကိုဘလို့ရေးလဲကြဒါမျက်စိအမြင်ပြောတာဟုတ်ပြီနော်အမှန်တော့ဆင့်ထားတာပြန်နောက်တစ်ခါတဝင်းဘူးနဲ့ရာကောင်းကိုဘလို့ရေးလဲတရဟုတ်ပြီနော်ဒါဘာလို့ထားတာလဲဆင့်ထားတာဟောမမေးစင်မြအဲ့ဒီတရနဲ့ပတ်သက်ပြီးတော့ဥပမာတို့တစ်ခါလေးကြည့်လိုက်ပါဘေးနားမှာပါဠိအတန်အတွက်ကိုကြည့်လိုက်ပါရေးထားတာဒီတာဝင်းဘူးရဲ့ပါဠိမှာတာဝင်းဘူးရဲ့ရတရရဲ့ရေးထားတယ်တန်တရတာတရလို့ရေးထားတယ်ဟုတ်ပြီနော်ပါဠိအတန်အတွက်ကိုသင်နေတယ်နော်နောက်ဆက်ကြည့်ပါအတန်အတွက်လဲကြရောဆရာမတို့ကဘယ်လိုထွက်ရလဲတာဝင်းဘူးရဲ့တတတက်ပြီးတော့တာဝင်းဘူးရဲ့တရကောင်းရေးရတတရလို့ထွက်ရတယ်တွေ့လားရှင်တွေ့တယ်နော်ဒါပြင်ဘယ်လိုထွက်ရလဲတက်တရဆီယမအဲ့ဒီနေ့တော့ငါဓမ္မမိတ်ဆွေတို့ကိုပြောထားပါတယ်ဘာပြောရလဲဘေးနားမှာရေးထားပါလို့ပြောရတယ်ဘာပြောလဲအတက်အတန်ပါထွက်ရမည်လို့ရေးခိုင်းထားပါတယ်ဟုတ်ကဲ့ဆီယမတင်တဲ့ဒီရောက်ောက်နဲ့ဆင့်တာမှာပေါ့နော်နှစ်မျိုးပေါ့နှစ်မျိုးဒီအတက်အတန်ထွက်ရတယ်အဲ့ဒါဒီနံပါတ်ဘယ်လောက်နဲ့ဘယ်လောက်နဲ့လဲ3နဲ့43နဲ့4ဟုတ်ပြီเนาะ3ရဲ့4ရဲ့ဒီပါလို့ရမလဲအတက်တန်မှာထွက်ရမယ်လို့ပြောထားတယ်เนาะ။အော်ကြည့်လိုက်ပါဦး။အတက်တန်ထွက်ရမှာမို့လို့အခုအရှိရတန်ဝင်းဘူးနဲ့ဆီယမတို့တရနဲ့ကိုအတက်တန်ထွက်လိုက်တော့ဘယ်လိုထွက်ရလဲ။တန်ဝင်းဘူးရေးတတတက်ပြီးတော့မှကျန်နဲ့တန်ဝင်းဘူးနဲ့ရောက်ောက်ကိုကြတော့ဘယ်လိုထွက်ရလဲ။တရဒါကြောင့်မို့လို့ပြည့်စုံပြီးဘယ်လိုလဲ။တ
tatara yabila yabino ta win mu ne ya yin ne so atatan le thwa ya de mula atan tara lo le thwa ya de tatara ke yabi she ko sema ro ye mula akhu tin ni de sa wo pyan ba do me samena 130 khu mo pyan twa ba 130 khu ma ji me shin 130 khu ma ji lai do da ba me sin mya number 4 wo ji ba akhu le sema tin na di ตาเยตันวินบุเยยะกောက်เยถ้าจังมุโลฮล่ะอะคูดีมาจี้ไล่เมย์ส่วนยินตันวินบุเนี่ยยะกောက်โกบะลุเยมะเลตระหุบพี่เนาะตันวินบุเนี่ยยะกောက်โกป้องหินบะลุเยมะเลตระยะบามีตระหลุเยไล่พี่นะโกมูลาเซ่เมสะกะลงอ่ะบะลุเลตาถ้าจังมุโลตาเยตันวินบุเยยะเยเยเยถ้าได้สะกะลงผิดตัวบาดิ ဒီတိရပါပြီရသားတော့နောက်ထပ်သင်တော့မယ်ဒီဘက်မှာဥပမာကပါဠိတန်အတွက်ကိုကြည့်လိုက်မယ်ပါရေးထားလဲပါဂုံးရေအနောက်ကကြတော့တရေတန်ဝင်းဘူးရေရောက်ရေကိုရရစ်အနေနဲ့ရေးထားတာဒီတွေ့မယ်နော်အတန်ထပ်ပြတော့မယ်ဒီမှာမေးစင်များရှင်ဆီယမားတို့လေဟဲ့လားတန်ဝင်းဘူးနဲ့ရောက်နဲ့ပေါင်းနေဆိုလို့ရှိရင်အတက်တန်နဲ့ထွက်ရမယ်လို့ပြောထားတယ်လေဒါကြောင့်မို့လို့အရှိယစကလုံးနဲ့ကြတော့ဘယ်လိုထွက်လဲပါဂ
ဟဲ့လားရဲ့ရဲ့ကိုအတန်ထွက်လိုက်တာဒီဟာလေတခုနောက်တစ်ခါကြာလို့ရှိရင်ငကုံမူလကြံတာကဘာနဲ့ပါလဲတာနဲ့တန်ဝင်းဘူးနဲ့အဲ့ဒီတာနဲ့တန်ဝင်းဘူးကလည်းဘာလို့ ਆ လဲဆိုရင်အတက်တန်ထွက်ရတယ်ဟဲ့လားအတက်တန်လည်းထွက်ရတယ်နောက်ပတ်စစ်နှလုံးစလုံးလည်းဘာလို့ ਆ လဲအတန်ထွက်ရတယ်အတန်ထွက်ရတာဖြစ်တဲ့အတွက်ကြောင့်ဆီယမတို့တွေကဒီမှာဘယ်လိုဖြစ်သွားလဲဆိုရင်တက်ဟဲ့လားတာရေးတတတက်တန်ဝင်းဘူးရောက်ောက်ရေးချာရတတရာဆီယမပြောတာလို့နေလားဟုတ်ပြီကဲဟုတ်ပြီเนาะအဲ့တော့ဘယ်လိုဖြစ်သွားလဲဘတ်တရာဟုတ်ပြီเนาะဘတ်တရာဟုတ်ပြီနော်အဲအဲ့လိုမျိုးလေးဖြစ်ပါလေအရှိယစကလုံးဒီအတက်တန်လေးထွက်ရတယ်အနောက်ကငကိုမူလစကလုံးကလည်းအတက်တန်ထွက်ရတယ်ဒါကြောင့်မို့လို့ဘယ်လိုဖြစ်ပါလဲဆိုတော့ဘတ်တရာဘတ်တရာဟုတ်ပြီနော်တရာဘာလို့ကြည့်ကြည့်နေရလဲကဲဘတ်တရာတည်ရင်အေးဟုတ်ပြီဒါဆိုရင်ဒီမမင်းစီတင်နန်းသားတင်နန်းသူများရှင်ဒီနေ့တော့တင်ငန်းစာလေးတစ်လောင်းနဲ့အဆုံးသတ်ပေးပါရစေဘာဖြစ်လို့လဲဆိုတော့ဆီယမမင်းကြီးကဒီမမင်းစီတင်နန်းသားတင်နန်းသူများကိုတင်နန်းပြန်ပွားရေးလုပ်ငန်းတွေနောက်တင်နန်းနဲ့ပတ်သက်ပြီးစဉ်ဆက်မပြတ်ပို့ချနိုင်မှုတွေအတွက်ဒီမမင်းစီတို့ပါဝင်ပြီးတော့ဓမ္မဒါနကုသိုလ်ယူလို့ရတဲ့အကြောင်းနှိုးဆော်တဲ့အခါမှာဒီမမင်းစီတင်နန်းသားတင်နန်းသူများဆွမ်းနိုင်ပြီးပါဝင်ကုသိုလ်ယူထားကြပါတယ်အဲ့ဒီအလှရှင်များကိုလည်းဆီယမကကျင်ညာပေးရင်းနဲ့အမျှတန်းလဲပေးဝေချင်ပါတယ်ရှင်။ဒါကြောင့်ဒီနေ့ဆီယမဒီလောက်နဲ့လေးပဲဟိုစပေါ့နော်ရက်လိုက်မယ်။ရက်လိုက်ပြီးတော့မှဆီယမဒီအလှရှင်နေအမျှတန်းဝေတာလေးနဲ့ပြုလုပ်မယ်။ဒါပေမဲ့ဆီယမခွင့်ပြုပေးဖို့ကတော့ဆီယမဒီနေ့ယရဏတုတ်လေးကိုအဲ့ဒါမပူဇော်ဖြစ်ပါဘူး။ဒါပေမဲ့ဆီတင်နန်းသားတင်နန်းသူများပြီးတော့မှပဲမိမိရဲ့အစီအစဉ်တိုင်းပူဇော်လိုက်ကြပါလို့နော်။အဲ့အဲ့တော့ဒီတစ်ခုတော့ခွင့်ပြုပေးပါလို့။ဟုတ်ကဲ့ရှင်ဖျားရှိခိုးကြမယ်နော်။ဖျားရှိခိုးရင်းနဲ့မှမြတ်ဝင်ရင်းနဲ့အလှရှင်တွေကိုကြီးညာပေးသားပါမယ်။ကျန်မြတ်သူတွေကလည်းဝမ်းမြောက်မှုမော်တာလူခေါ်ပြီးနော်။အားလုံးဖျားရှိခိုးကြရအောင်ရှင်။ဘုရားကုဏောအနန္တောဓမ္မကုဏောအနန္တောသံဃာကုဏောအနန္တောမာတာပိတုကုဏောအနန္တောအာသရိယကုဏောအနန္တောဟုဒါတာကိုအီကျေးဇူးရှင်တို့ကိုဝိတေဝတာမိယုတိမြတ်တို့လက်ဆုံးမူ၍ရှခိုးကတော်ပါ၏ရှင်ဘုရားယနေ့ယခုပါဠိပတ်စင်တရားတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့၏တပူပါတာတို့ကို၎င်းယနေ့သင်တန်းတွင်တူတန်းကြသောအလှူဒါနများဖြစ်ကြသည်ဥမိုးကျော်သောဒေါ်မမအေးမိသားစုရန်ကုန်မြို့မှ၅တောင်ကျပ်ဒေါ်ဝင်းဝင်းမှတောင်ကြီးမြို့တစ်တောင်ခွဲကျပ်ဦးစီရထွန်းဒေါက်ထင်စင်တာမြင့်မိသားစုရန်ကုန်မြို့၅တောင်ကျပ်ဦးမောင်မောင်မြင့်ဒေါ်မျိုးမြမြအေးတားမောင်ဟင်းစာနီမောင်မိသားစုရန်ကုန်မြို့၅တောင်ကျပ်ဦးကိုကိုနိုင်ဒေါ်အိုမာထွန်းတမီးမက်ဖြူနှင်းထက်မိသားစုရန်ကုန်မြို့တသိန်းကျပ်ဒေါက်တာစောမျိုးဒေါ်သူဇာတန်မိသားစုရန်ကုန်မြို့၅တောင်ကျပ်
ဥစီထက်ဒေါ်စောစီမိသိမိသားစုစစ်ထွေမျိုးနာတောင်းချက်ဥဝေလင်းဒေါ်မီသူကျော်တာမောင်ညံရီလင်းထွတ်မိသားစုရန်ကုန်မျိုးတသိန်းချက်ဒေါက်တာမျိုးအေးအေးတင့်မိသားစုရန်ကုန်မျိုး9000ကျက်ရတနာရင်မိသားစုရန်ကုန်မျိုး3000ကျက်ဦးနေမင်းစိုးဒေါ်ဤကေခိုင်မျိုးမိသားစုမန္တလေးမျိုး9000ကျက်ဦးမမောင်ခင်ဒေါ်တီတာတွင်မိသားစုရန်ကုန်မျိုး9000ကျက်မိဘနှစ်ပါးအားရည်စူးရေးဒေါ်အေးအေးကြည်မိသားစုရွှေဘုံမျိုးမှဝေလာရတနာပြည်တော်ပြန်ပွားရေးအတွက်9000ကျက်ဆီယမကြီးအတွက်2000ကျက်ဆီယမတော်အမသိန်း2000ကျက်ဆီယမတော်အီမွန်ဆုံး2000ကျက်ဆီယမတော်နိုင်နိုင်မော2000ကျက်စုစုပေါင်း3000ကျက်ကျက်ဒါနကုသိုလ်ကောင်းမှုတို့ကို၎င်းတင်နန်းနှင့်တရားဓမ္မများနာယူတင်ကြားနေစဉ်တွင်တင်နန်းသားတင်နန်းသူများစောက်တည်ထားသောသီလကုသိုလ်တရားဓမ္မများနာယူတင်ကြားလေ့လာသောဓမ္မတာဝနာဘာဝနာကုသိုလ်ယခုခေတ်သို့တရားဓမ္မများနာယူတင်ကြားလေ့လာနိုင်ရန်ဝမ်းဝမ်းကူညီဆောင်ရွက်ပေးသောကုသိုလ်ရှင်တို့၏ဝေယဝစ္စသီလကုသိုလ်တင်နန်းကြီးပြဆရာမကြီးဤတရားဓမ္မတို့ကိုမေတ္တာစင်နာပြည့်ပြည့်ပုံချတင် जा ပေးရသောဓမ္မတည်တနာဘာဝနာကောင်းမှုကုသိုလ်စုစုတို့ကိုဆရာမနှင့်ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများဤဘဝတစ်ပါးသို့ပြောင်းရွှေ့ကွယ်လွန်ပြီးဖြစ်သောမိဘဆွေမျိုးပေါင်းတို့အား၎င်းကံယောဂကာလတွင်ဝေဒနာခံစားနေရသူများကံယောဂကာလတွင်ဘဝတစ်ပါးသို့ကူပြောင်းသောသူများအားလုံးတို့ကိုမေတ္တာကုသိုလ်အမြများပေးဝေကြပါမည်32ပုံသားအားလုံးတို့အားကုသိုလ်အမြမြမြယူတော်မူကြပါဘုံလုံးတန်ဒုတန်ဒုတန်ဒုကုသိုလ်အမြမြမြယူတော်မူကြပါဘုံလုံးတန်ဒုတန်ဒုတန်ဒုကုသိုလ်အမြမြမြယူတော်မူကြပါဘုံလုံးတာတူတာတူတာတူယနေ့ခုကြောက်ရောက်လာတော့ဓမ္မမစ်စင်များအားလုံးကိုစိတ်နှပြချမ်းမှချမ်းသာ၍ကောင်းချုပ်ပြည့်မြဲလူရဆန္ဒများအားလုံးဖြစ်ပါပြီလေ။ယနေ့နောက်ရသောပြီးဓမ္မမြတ်ဒေသနာယနေ့နောက်ရသောပါဠိပတ်စင်တရားဒေသနာတော်နှင့်မမေစေတဏ္ဍာတဏ္ဍသူများပြုလုပ်ရသောကာမကုသိုလ်စုစုသည်မေဖို့နိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ပါရမီကုသိုလ်သူများဖြစ်ကြပါစေရှင်ဆရာမပြေတော်မူပါသည်ဆရာမသောတာပန်လည်းသိချင်တယ်ကိုယ်ဆုံးပါမမေစေတဏ္ဍတဏ္ဍသူများပြေတော်စုနေပြေဆုံးပြစေနော်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့မမေစေများရှင်ဒီတစ်ပတ်သင်ခန်းစာလေးပြီးချင်ပေမဲ့လည်းနည်းနည်းကြံနေပေါ့အဲ့တော့နောက်တစ်ပတ်ဆက်ပြီးတော့တွေ့ကြအောင်မင်းသင်ကြအောင်မင်းเนาะနောက်တစ်ပတ်၄ရက်တောင်မှရှိတာပဲအဲ့ဒီ၄ရက်တွင်းမှာဒီသင်ခန်းစာလေးလည်းသင်မယ်ဆရာမမင်းကမိတ်ဆက်ထားတယ်ပေါ့เนาะစုတေကံဒီတေကံဒီမှာဖြစ်တဲ့ကံလေးဘဝတစ်ပါးမှာကျိုးပေးတဲ့ကံလေးအစဉ်လိုက်ကျိုးပေးပုံအကြောင်းကိုစိတ်ဝင်စားဖွယ်လေ့လာသင်ယူကြပါဦးလို့နောက်တစ်ပတ်အားလုံးပြန်လည်ဆုံပြေပါမယ်အားလုံးကျေးဇူးတင်ပါတယ်အလှရှင်များကိုလည်းကျေးဇူးတင်ပါတယ်အလှဝင်များကိုတင်နန်းပြန်ပွားရေးတင်နန်းနဲ့ပတ်သက်တဲ့ကိစ္စတရားဓမ္မကိစ္စတွေမှာအကျိုးရှိရှိသုံးဆောင်သွားပါမယ်လို့ဟုတ်ကဲ့ဆေးစစ်တင်ပါတယ်ရှင်ဆရာမဆေးစစ်တင်ပါတယ်တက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 ်ဆေးစစ်တက်ရှင်အာမမမြန်ပြီတင်ပါတယ်ဆရာမဆေးကဲမင်္ဂလာပါဓမ္မโอเคอู้ยมิงลาบาโอเคมิงลาบาชื่อเจซุนยายติมาเลยโอเคบาเออมตุษายีมิงลาบาเจซุติมาเลยเจมาโอเคมิงลาบาชื่อโอเคมาคินซามีมิงลาบามิงลาบาเจมาเจซุติมาเลยมาโทนีนีซอมิงลาบาโอเคเจ้ามาเจซุติมาเลยရှင်มิงลาบาเจ้ามาရှင်มาติโรมิงลาบามิงลาบาเจ้ามาเอ้ยติมาเลยရှင်โอเค now ซอซินบีติมิงลาบาရှင်แม่เจ้ามามิงลาบาရှင်โอเคบาแม่มะมายีมิงลาบามิงลาบาเจ้ามาครับแม่ปุ้ยแล้วมิงลาบาဟုတ်ပြီ။နောက်မတော်ခိုင်မင်္ဂလာပါ။မင်္ဂလာပါရှင်။ဆံမိတ်ကျေးဇူးတင်ပါတယ်ရှင်။ဘာကင်တန်ရှင်မင်္ဂလာပါ။
Okay. Now, apua don tanan mingla ba. Mingla ba. Mati mingla ba. Now, apu don tanan mingla ba. Mingla ba. Siapa pun tu cemai. Happy, happy. Minum lagi. Now, cinta mingla ba. ลาลาเสียมาจะมาเลยลาลาบาบีฮัลโหลยินเสียงน้องเสียเปียอารมณ์มาบาบีตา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 ต
哦，好大了，现在你睡了，睡来的，我睡。